ดูพุทธบาตรีจุดูพยาการในปีกาละเรียดิสาเดียลีวากูฮกเก็บอะไรเนี่ยเรียดิสาลีวาเดียกาลุดเดจุดูเมื่อสัปยาเบียวเรเดียสุรามชีวาเมื่อสัปยาเบียวเรสักการีฮาลีเดเนงาวากาลาปะโลเดียธรรมะพี่เนี่ยฮกจักเกลารีมีอะไรบ้างเราเดียร์ไม่อ่านนี่เรียดเดชาลีว่าคุณเนี่ยนี่พี่รู้ชลบีดกาละยนี่เรียหายลมชิวลูกยอมมาวะไอ้ดอเรียดเดชาลีว่าเดียร์กูจุดมีสัพยาพิโอเทลูกยอมมาปะเนาะ
အဲ့ဒီအရိယတစ္ဆာ၄ပါးမှာလည်းပဲဒုက္ခဆိုတဲ့အရိယတစ္ဆာသမုဒယဆိုတဲ့အရိယတစ္ဆာနိရောဓဆိုတဲ့အရိယတစ္ဆာမဂ္ဂဆိုတဲ့အရိယတစ္ဆာဒီအရိယတစ္ဆာ၄ပါးတရားကိုသောသောညောင်းပြောတန်ကြားမိဦးကြမှာပါအဲကြားတဲ့အခါမှာတော့အခုနောက်တော့ရွတ်ပြသွားတယ်လို့တော့ဟုတ်ကောင်းမှာဟုတ်မယ်ဒုက္ခဆိုတဲ့အရိယတစ္ဆာဒုက္ခအရိယတစ္ဆာသမုဒယဆိုတဲ့အရိယတစ္ဆာကိုတော့သမုဒယအရိယတစ္ဆာနိရောဓဆိုတဲ့အရိယတစ္ဆာကိုတော့နိရောဓအရိယတစ္ဆာမဂ္ဂဆိုတဲ့အရိယတစ္ဆာကျတော့မဂ္ဂအရိယတစ္ဆာဒုက္ခအရိယတစ္ဆာသမုဒယအရိယတစ္ဆာနိရောဓအရိယတစ္ဆာမဂ္ဂအရိယတစ္ဆာလို့အဲ့ဒါလို့တော့ကြာမိဘူးကောင်းမှကြာမိကြမှာပါကြာမိကြမှာကတော့ဒုက္ခတစ္ဆာသမုဒယတစ္ဆာနိရောဓတစ္ဆာမဂ္ဂတစ္ဆာလို့ကြာမိကြမှာပါဒုက္ခတစ္ဆာနဲ့ဒုက္ခအရိယတစ္ဆာဘာထူးလဲသမုဒယတစ္ဆာနဲ့သမုဒယအရိယတစ္ဆာဘာထူးလဲနိရောဓတစ္ဆာနဲ့နိရောဓအရိယတစ္ဆာဘာထူးလဲမဂ္ဂတစ္ဆာနဲ့မဂ္ဂအရိယတစ္ဆာဘာထူးလဲလို့မေးရင်တကယ်တော့ဒုက္ခသမုဒယတရားနိရောဓမဂ္ဂတွေကိုသိတယ်လို့ဆိုပေမဲ့အရိယာဖြစ်တဲ့ဒုက္ခအရိယာဖြစ်ကိုရောက်စေတဲ့သမုဒယအရိယာဖြစ်ရောက်စေတဲ့နိရောဓအရိယာဖြစ်ရောက်စေတဲ့မဂ္ဂဒါတော့မသိကြဘူးလို့ပြောပါမယ်မသိကြဘူးလို့ဆိုတာတယောက်တလေမသိတာမဟုတ်ဘူးကျွတ်တို့တသာသနာတော်လုံးမသိကြဘူးလို့ပြောပါဘယ်ဆရာတော်နဲ့ဘယ်သမားတော်ကြီးဖြစ်လဲအဲဒုက္ခအရိယတစ္ဆာသမုဒယအရိယတစ္ဆာနိရောဓအရိယတစ္ဆာမဂ္ဂအရိယတစ္ဆာမသိကြပါဘူးဘာဖြစ်လို့မသိတယ်လဲလို့မေးလို့ရှိရင်သူတို့ကအရိယတစ္ဆာသိတာမဟုတ်ပဲねပရမတ္ထတစ္ဆာတွေပဲသိနေကြလို့ဒုက္ခပရမတ္ထတစ္ဆာသမုဒယပရမတ္ထတစ္ဆာနိရောဓပရမတ္ထတစ္ဆာမဂ္ဂပရမတ္ထတစ္ဆာလို့ပရမတ္ထတစ္ဆာတွေသိနေတာလေ။ဒါပရမတ္ထတစ္ဆာကအရိယတစ္ဆာလားလို့မေးရင်ပရမတ္ထတစ္ဆာကအရိယတစ္ဆာမဟုတ်ပါဘူးယာ။ပရမတ္ထတစ္ဆာကအရိယတစ္ဆာမဟုတ်ပေမဲ့အာဒီပရမတ္ထတစ္ဆာသိခြင်းဒီပဲလေအရိယတစ္ဆာသိခြင်းပါပဲလို့အဲ့ဒါလို့ဖြစ်နေတယ်ယာ။အဲ့ဒါလို့ဖြစ်နေတဲ့အခါကျတော့ဒုက္ခပရမတ္ထတစ္ဆာကိုသိကြပါလေအတော်များများသိကြပါလေအထူးအဖြင့်ပရိယတ်လို့ဆိုရင်ဖြင့်ဘုန်းကြီးတိုင်းသိတယ်လို့ပြောရမလို့ပါပဲဒကာဒကမတွေလည်းပဲအတော်များများသိကြပါလေပฏิပတ်လို့လည်းပဲပရိယတ်ဆိုတာပฏิပတ်နဲ့တိတ်ခွာတာမှမဟုတ်တာဆိုတော့ပฏิပတ်လို့လည်းသိကြပါတယ်လို့ဒီလိုပဲပြောခြင်းပါတယ်ပရမတ္ထဒုက္ခပရမတ္ထသစ္စာကိုပြောပါတယ်နော်ညင်းငွေ့မှာပေါ့နော်ငြိမ်းငွေ့ရဲ့အဆင့်အထိသိတာတော့နည်းတော့နည်းမှာပါဒါပေမဲ့တချို့သိကြပါတယ်ဒုက္ခပရမတ္ထသစ္စာသိတယ်တွေ့ဒုက္ခပရမတ္ထသစ္စာကိုငြိမ်းငွေ့တယ်ဒုက္ခပရမတ္ထသစ္စာကိုငြိမ်းငွေ့တဲ့အခါကျတော့အဲ့ဒုက္ခပရမတ်ကိုမရခြင်းအဲ့ဒုက္ခပရမတ်မျိုးဖြစ်မှာကိုစိုးရင်လေပြီးစေဧကတိတိအဲလောဘကျင်တဲ့စိတ္တိတ်ကဧကပညာတာယုတ်ကအထဝိတာလို့ဆိုရုပ်လည်းပါလဲနာမ်လည်းပါလဲဒုက္ခဖြစ်တဲ့ပရမတ္ထသစ္စာတွေကိုရှုလိုက်တာဒုက္ခဖြစ်တဲ့ပရမတ္ထသစ္စာတွေကိုညီးငွေ့ပြင်းမုန်းတယ်ဆိုတဲ့သမုဒယကွာကြသွားတဲ့အတွက်အဲ့ဒီဒုက္ခပရမတ္ထသစ္စာဖြစ်လို့မရတော့တဲ့ဒုက္ခပရမတ္ထသစ္စာတွေရဲ့និရောဓကိုရောက်ထည်တာအဲ့လိုនិရောဓရောက်တော့ဘာဖြစ်တယ်လဲလို့ဆိုတော့ရုပ်လည်းမရှိဘူးနာမ်လည်းမရှိဘူးရုပ်ဓာတ်တို့နန္ဒတ်တို့မရှိတော့ဘူးဆိုရင်ဘာရှိလဲဆိုတော့အဲ့ဒီရုပ်ဓာတ်တွေနန္ဒတ်တွေဖြစ်သွားတဲ့နေရာပဲရှိတော့တာပေါ့နေရာဆိုတာပါဠိလိုဆိုရင်တော့အာကာသပါပဲပမာလူစုလဟာပြင်ပါပဲလဟာပြင်ပဲကြံတာပေါ့လဟာပဲကြံတယ်ဘာမှမရှိဘူးအဲ့တော့ဘာဖြစ်တော့ဆိုရင်တော့ဒုက္ခပရမတ္ထတစ္ဆာကိုရှုရင်သမုဒယကွာမယ်လို့ဆိုတဲ့အတိုင်းဒုက္ခပရမတ်ပေါ်မှာထားတဲ့သမုဒယတော့ကွာတာပဲကွာတဲ့အတွက်និရောဓဖြစ်မယ်လို့ဆိုတဲ့အတိုင်းပဲဒုက္ခပရမတ်ရဲ့និရောဓတော့ဖြစ်တာပေါ့ဒုက္ခပရမတ္တရဲ့និရောဓဖြစ်တဲ့အခါကျဘာဖြစ်တုံးလို့ဆိုရင်တော့လဟာပြင်ဖြစ်တယ်။ဒီလိုလဟာပြင်နဲ့နေရမှာပေါ့လို့ဒီလိုပြောရမှာပေါ့နော်။ဟာတို့လူကျင်တာလဟာပြင်မှမဟုတ်ဖဲ။လဟာပြင်ကလွတ်မြောက်တာလား။
อาลาเมียลุ่มหยอดาบ่ฮู้ดูပြောมาบ่ลาเมียลุ่มหยอดาบ่ฮู้ลุซุซิงอาโตอ่ะลาเมียแม่ย่านี่ลุတော့เบ่ไก่มาดงลุဟောဒီလိုမျိုးလို့ပြောอ่ะมาบ่เปียดาบิเมลุเลยเวทุกข์ปรมัตถติสสะตีได้ตูกาทุกข์ติสสะตีได้ตูกาทุกข์ปรมัตถติสสะแล้วตีได้ตมุติยะติสสะโหตีได้ตูกาแล้วตมุติยะปรมัตถติสสะโหตีได้นิโรธติสสะตีได้ตูกาแล้วนิโรธปรมัตถติสสะแล้วตีได้เวเมฆติสสะตีได้ตูกาแล้วเมฆปรมัตถติสสะแล้วตีได้เวไอ้တော့ปรมัตถติสสะฤติได้ခါကျတော့ปรมัตถติสสะฤติခြင်းကြောင့်ဒီติสสะฤติได้ตูกาลွတ်ละกย่อล่ะလို့ဆိုလို့ရှင်လွတ်ละဖို့ပြတယ်သူลาภีเมยောက်มั้ยตรุดาโยมไม่เห็นเนาะวันนี้หลอลุละตาบ่ลิชี้ขามณฑลีมาเสี่ยรออุยังกုံตรุดาရှိတယ်လို့ကြားဘူးတယ်เสี่ยรออุยังกုံကလည်းနည်းနည်းပညာလည်းပဲတတ်တော့ยุตตွ่นๆနဲ့တူတယ်ဒီနေ့တော့မျိုးတဲ့ဆုံးငံသွားတယ်တဲ့ဆုံးငံသွားရင်လည်းအိမ်သာတက်ချင်တယ်ဆိုတော့ကုရီတက်ချင်တယ်ကုရီတက်ချင်တော့အเจ้าတီလည်းမပြန်နိုင်တာဆိုတော့မျိုးတဲ့ဆိုတော့လည်းလမ်းပေးသွားမယ်ဆိုရင်လည်းပဲလူသူတွေကလည်းလမ်းမှာသွားလာနေကြတာဆိုတော့ရှက်ဆရာကြီးပေါ့အဲ့တော့ဘာလို့တော့ဆိုတော့တပည့်ကြီးကိုခေါင်းဆောင်ပြီးတော့မျက်နှာကိုတပည့်ကြီးနဲ့အုပ်ပြီးလာလားအိမ်သာတက်လိုက်တယ်တဲ့နောက်ဖေးသွားလိုက်တယ်ပေါ့ဟာကိုတော့ဟာရှက်ဆရာကြီးလို့သူကဘုန်းကြီးတွေကပြောတဲ့အခါကျတော့ဟာမျက်နှာရှက်တာပါကွာလို့ပြောတယ်ဟာအခုမျက်နှာတပည့်နဲ့ဖုံးထားပြီဖြစ်တဲ့အတွက်မရှက်တော့ဘူးလို့ပြောတယ်တကယ်ကတော့မျက်နှာဖုံးထားလို့မရှက်ဘူးဆိုပေမဲ့လို့လည်းပဲသူကတာသူများမမြင်ရတာသူများတွေကတော့သူ့ဒီလိုမျိုးလို့ကြီးထိုင်ပါနေတာမြင်ရတာဆိုတော့ဒါကတော့စက်ဆုပ်เสียပါပဲလို့ဒီလိုပြောရမှာပေါ့နော်အဲဒီလိုမျိုးလို့ပဲအခုနောက်တော့ယုံနံဖြစ်တဲ့ဒုက္ခသစ္စာကိုရှုလို့ယုံနံဒုက္ခသစ္စာတွေရဲ့ဖြစ်ကြောင်းကိုပါသူကနေမလိုလားတော့ပဲနဲ့မုန်းသွားတာကြောင့်အဲ့ဒီယုံနံဒုက္ခသစ္စာတွေမဖြစ်တော့တဲ့និရောဓဆိုတာသူဆိုင်တယ်လားပြောရတာตัวลาภิญไส้ตาเว้ยยุคนั้นมันไม่ရှိอูสุยุคแล้วไม่ရှိอูนั่นแล้วไม่ရှိอูสุบามันไม่ရှိดาลิบามันไม่ရှိอูลุสุอ่ะบามาลุสุลาภิญแม่บ่ไอ้ลาภิญยောက်ลุหมูลุตูก็တော့ลွတ်ละหนีบีลุทีเนลွတ်ละหนีบีลุทีมีมั้ยลุตูก็တော့กู้ยุกันอาဖြစ်มาบาเว้ยตะเกยก็တော့ตูก็ตาตูเหมียวไม่มีมีมั้ยลุเลยเว้ยตูลุเช็ดก็တော့โหตูรีเนญี่ดีตูรีเนถี่เนโซပြီးတော့ဘယ်လိုလို့ลွတ်ละပါလဲလို့ဘယ်လိုပြောရမှာပေါ့ဒါအဲ့ဒါကြောင့်မို့လို့ဒီဒုက္ခအရိယတစ္ဆာကိုမသိတဲ့သူသမုဒယအရိယတစ္ဆာကိုမပယ်တဲ့သူနိရောဓအရိယတစ္ဆာကိုမဆိုင်တဲ့သူကတော့အရိယတစ္ဆာမဆိုင်တာကြောင့်အရိယမဖြစ်ပါဘူးပေါ့ယောသားသူဖြူစင်သူမဖြစ်ပါဘူးလို့သူပြောရမှာပေါ့ဗျာအဲ့ဒါလို့မဖြစ်တဲ့အတွက်မယောသားနေမှမဖြူစင်နေမှတော့ကိုယ်မယောသားချက်မဖြူစင်ချက်တည်းကဟိုလူထိဒီလူညီနေဖြစ်တာကြောင့်ตุ้มลุละป่าวแต่เจ้าโตพญาก็ติสสา4เจ็ดฮ้อแกอริยะติสสา4เจ็ดทุกข์อริยะติสสาตมุติยะอริยะติสสานิโรธะอริยะติสสาเมฆะอริยะติสสาสุดแล้วไอ้ติสสา4เจ็ดฮ้อแกดิติสสา4เจ็ดก็ล้วยพี่ตุ้มบามาไม่ฮ้ออูเอลุပြောออกมาว่ะตุ้มบามาไม่ฮ้ออูลุสุดแล้วดาลีเลยပြောออกมาเจ้าโตพญาก็เมยจ๋าเลยมัสสาพญาเมสสาพญาเนี่ยอยู่วาระโหดิโตติขึ้นมาเด้အဲ့ကြောင့်ဒီလိုမိကုံးကလေးတွေမေးပြရသေး။မေးဘုရားပြောပြီ။မြတ်စွာဘုရားကသိပြီးနောက်ဖြစ်တယ်ဆိုတဲ့အယူယူတဲ့ပုဂ္ဂိုလ်လား။အာမဟုတ်ဘူး။ငါအဲ့လိုမယူဘူး။သိပြီးနောက်မဖြစ်ဘူးဆိုတဲ့အယူကိုယူတဲ့အယူရှိသူလားမြတ်စွာဘုရား။အာအဲ့လိုလည်းမဟုတ်ဘူး။အဲ့လိုပဲမေးလိုက်တာမဟုတ်ဘူးမဟုတ်ဘူးနဲ့ယူတယ်မြတ်စွာဘုရားဖြစ်တော့။ဒါလို့ဆိုရင်မြတ်စွာဘုရားကဘာလို့ဘုရားဆောက်ဖျားလုပ်နေတာတုန်းပေပြီးနောက်ဖြစ်တယ်လဲအယူကိုလည်းပဲညွန်ပြတာမဟုတ်ဘူးပေပြီးနောက်မဖြစ်ဘူးဆိုတာကိုလည်းပဲညွန်ပြဖို့မဟုတ်ဘူးပေပြီးနောက်တချို့ဖြစ်တချို့မဖြစ်လို့ဆိုတာမျိုးလည်းညွန်ပြဖို့မဟုတ်ဘူးပေပြီးနောက်ဖြစ်တာလည်းမဟုတ်မဖြစ်တာလည်းမဟုတ်ဆိုတာကိုလည်းပဲညွန်ပြဖို့မဟုတ်ဘူးလို့အစစတွေမဟုတ်ဘူးလို့ဆိုတော့မြတ်စွာဘုရားဒါလို့ဆိုရင်ဘာအတွက်များယဟန်တပနာလုပ်နေတာတုန်းဘိဒါဝုံကိုထမ်းဆောင်မှုဟန်တော်နာလောက်နေတာလို့ဆိုတော့လူတွေမှာတဲ့ဒုက္ခဆိုတာရှိတယ်အဲ့ရှိနေတဲ့ဒုက္ခကိုတဲ့တကယ်အစ်မန်ဒုက္ခဟာဘယ်ဟာဖြစ်တယ်လို့ဆိုတော့သူပြောဖို့ဖြစ်တယ်ဒုက္ခမဟုတ်တာတွေကိုဒုက္ခလောက်ပြီးတကလားနေကြလို့ရှိရင်
ยูเรียนมาพิจารณาเรื่องแบบนี้เลยไหมเอ้ยเราจะมุ่งลูกแต่ยมพิจารณาด้วยงาพิจารณาดูแบบนี้ทุกข์พิจารณาตมุติยาสุราเลยไม่ใช่เลยทุกข์พิจารณาเนี่ยเรามูจังลูลูสุยาจังลูลูเอ็ดลูมิวลูลูเรียนมาไม่ใช่เลยเนี่ยไอ้ที่เราทุกข์พิจารณาเสียมันอะไรอันเดชาเดียเอ้ยเราสุราใช่เลยเอ้ยเรายมพิจารณาด้วยงาพิจารณาดูแบบนี้ทุกข์เนี่ยอาสุราเลยเว้ยมีมีสิเลยภาษาไม่ชี้รู้ทุกข์ที่ทุกข์มันเนี่ยน่ะสิยังภาษาชี้ทุกข์เนี่ยไหมใช่สิเลยบ่เอ๊ะดูมีรู้มีมีทุกข์เนี่ยปัจจัยดีเลยอ่ะตะแกอำนงผิดเนี่ยอริยะผิดเนี่ยอำนงผิดเนี่ยทุกข์เนี่ยสุราตะแกโลกมันสิเลยเอ้าโง่าနေပြီးတော့ပြဖို့ရန်ด้วยဒါရဟန်းလောက်တာဖြစ်တယ်ဆိုပြီးသလားยุทธเมษาพญาสิงห์ပြောတယ်ဒီอริยะติสสา4บาล้วยလို့သူဘာမှမဟောပါဘူးလို့ဒါလို့ပြောရမှာပါဗျာဒီอริยะติสสา4บาล้วยလို့ဘာမှမဟောတာဒါပြောရမယ်တကယ်ကြတော့ဒီอริยะติสสา4บาလုံးလုံးကြီးများတောင်ပျောက်နေပြီဒုက္ခอริยะติสสาကိုတယောက်မှသိသူမရှိတော့ဒုက္ခทมุติยะอริยะติสสาကိုလည်းတယောက်မှသိသူမရှိတော့ဒုက္ခนิโรธอริยะติสสาကိုလည်းတယောက်မှသိသူမရှိတော့ทุกข์นิโรธกามินีปฏิปทาอริยติสสาလို့ဆိုတော့เมฆอริยติสสาကိုတည်တူလေတရားဝင်ရှိတော့ပါတိနေတော့လို့ဆိုတော့ဒုက္ခปรมัตถติสสาကိုတည်တယ်ตมุติยะปรมัตถติสสานิโรธปรมัตถติสสาเมฆปรมัตถติสสาတွေတည်နေတယ်ဗျာเออปรมัตติကိုလည်းပဲဒုက္ခตมุติยะนิโรธเมฆသူပြီးတည်လိုက်ရောอริยติสสาတွေပြောက်ကုန်เอออริยติสสาတွေပြောက်ကုန်တော့သူတို့ဘာမှမဖြစ်သူပြောတဲ့ပန်းတိုင်ဖြစ်တယ်လွတ်လပ်တယ်လို့ဆိုတာလည်းမဖြစ်တော့ဘူးအဲဒါလို့သူပြောတဲ့ပန်းတိုင်ဖြစ်တယ်လွတ်လပ်တယ်လို့ဆိုတဲ့ဟာဒီလည်းဘာမှမဖြစ်ပဲနဲ့ဘာဖြစ်လို့ဗုဒ္ဓကိုရှ िख ိုးနေကြတာတုံးဗုဒ္ဓရဲ့တပည့်သားတော်ကတွေကိုရှ िख ိုးနေကြတာတုံးလို့မေးလို့ရှင်အေးရှ िख ိုးမိရက်ကတော့ရှိနေတယ်ကျုပ်ကလည်းဘာဖြစ်လို့ရှ िख ိုးနေကြတာတုံးကျုပ်ကသူ့ဘာသာဝင်ဆိုပြီးတော့ဘာလုပ်နေကြတာတုံးလို့မေးကြရရှိတယ်သူ့ဘာသာဝင်ဖြစ်နေဘာလုပ်နေကြတာတုံးလို့ဆိုတော့ตุ๊ดว่าด่าแล้วเว้ยมันผีดับผู้บาลุบผู้ตุ๊ดอ่ะพุทธบาตาลุบနေတာတော့မဖြေดับผู้เออမဖြေดับပြီမလို့ကိုဘုရားဘာသာဝင်လုပ်နေရတယ်တကယ်တော့ဘုရားဘာသာဆိုတာဟာကျွတ်တုအကျိုးကိုတည်ဖို့ဖို့ရံအတွက်ဘာသာတရားပဲခမရတို့အကျိုးကိုတည်ဖို့ဖို့ရံအတွက်ဘုရားဘာသာကိုချင်းကြရမှာပြောမစင်တော့ခိတိစကားနဲ့ပြောမစို့ဘုရားဘာသာဆိုတာဆေးဝါးပဲခင်ဗျားတို့တတွေကမကြမ်းမမာဖြစ်နေတဲ့အတွက်အဲ့ဒီမကြမ်းမမာကိုပြောက်ဖို့ရန်အတွက်ဒါလည်းဖြေးဝါးကိုခင်ဗျားတို့ကပြီးဝဲကြရတာဖြစ်တယ်အခုတော့ဘုရားဘာသာလို့ဆိုတဲ့ဟာကခင်ဗျားတို့ရဲ့ယောဂပြရလဲပျောက်စီတော့တာမဟုတ်တော့ဘူးဆိုတဲ့ဟာဒါဆိုရင်တော့ပြစ်လိုက်ရမှာပေါ့မပြစ်တတ်ဘူးဘာဖြစ်လို့မပြစ်တတ်တာတုံးလို့မေးလို့ရှိရင်ကျုပ်တို့ပြောရမယ်ဗျာဒါလေးကိုဆန်းစစ်ပြီးတော့ကြည့်ပြောရမှာတော့จุตุพุทธบาตาဖြစ်တာကจุตุကဗုဒ္ဓဘာသာကိုယူထားတာမဟုတ်ပါဘူးလို့ဒီလိုပြောရမှာတခိုင်းနာမည်ဘာတူလဲဦးဦးလဲဟုတ်တယ်ဟုတ်တယ်ပကြီးဆရာကြီးဦးလဲဆိုတော့ဟုတ်တယ်ကျွန်တော်မှတ်မိဘူးလဲဦးလင်ကဗုဒ္ဓဘာသာကိုများယူထားတာလားလို့จุตุကမေးမယ်ဆိုရင်ဟုတ်တော့ဘောဇုံဦးအောင်လည်းဒီကနေ့ဗုဒ္ဓဘာသာလေးဗျာဒီနေ့ဗုဒ္ဓဘာသာဖြစ်နေတယ်ဗုဒ္ဓဘာသာဖြစ်နေလို့ဦးအောင်လည်းခင်ဗျာဗုဒ္ဓဘာသာကိုယူထားရလားလို့ကျုပ်တို့ကမေးမယ်ဆိုရင်ဦးအောင်လည်းစဉ်းစားရတော့မယ်နော်ငါဘယ်တော့ယူထားတာတော့တခါကြီးယူထားတာဆိုရင်ဘယ်တော့ယူထားတာဆိုတာမရှိနိုင်ဘူးလားဘယ်နေရာမှာယူထားတာတော့ဟုတ်ဘူးနော်ကိုယူထားတာဆိုရင်ဘယ်နေရာမှာယူထားတာဘယ်ချိန်ကယူထားတာဘာသုံးချဖို့ယူထားတာကြည့်ရမှာမဟုတ်လားဗျာတကယ်တော့တရားယူဝုံးလွင်ကဒီကနေ့ဗုဒ္ဓဘာသာဖြစ်နေတယ်အဲ့ဒီဗုဒ္ဓဘာသာကဝုံးလွင်ယူထားတဲ့ဗုဒ္ဓဘာသာမဟုတ်ဘူးတရားကြီးဝုံးလွင်ကอยู่ได้พุทธบาตรไม่ถูกดิรู้ပြောอ่ะมั้ยเนี่ย
ถ้ามีบาบูดาบาดารูปยาลุงเองบูดาบาดาก็อุ้งเลงอยู่ท่าระขันยาเลยบูดาบาดาเลยจะดูเบลัยดานอ้อเสียมาเลยเนาะอุ้งเลงสุดเลยฮอริเด็กอายุกูบูดาบาดาก็อยู่ท่าระเอาเนาะบูดาบาดาก็กูบูดาบาดาพี่นี่ละก็บูดาบาดาเย่อยู่ท่าขันยาเลยบูดาบาดาเด็กอายุอุ้งเลงเนาะพุทธบาทาโกตะไคอุ้งลืนอยู่ท่าราบ่ฮู้อุ้งลืนโกดาพุทธบาทาอยู่ท่าราผิดเอออุ้งลืนก็เว้ยอยู่ท่าอยู่ท่าอุ้งลืนก็เว้ยอยู่ท่าราคันยะคันยะพุทธบาทาก็တော့พุทธบาทาပဲบ่เนาะဟုတ်ပြီพุทธบาทาผิดไปมั้ยလို့လဲ2မျိုးဗျเนาะพุทธบาทาကကိုကอยู่ท่าတဲ့พุทธบาทาล่ะကိုကိုอยู่ท่าราကိုคันยะတဲ့พุทธบาทาล่ะ2မျိုးရှိတယ်လို့ပြောပါဒီလိုမျိုးလို့ပြောတာเนาะတခါကြီးဝုံးလွင်ကဗုဒ္ဓဘာသာကိုယူထားတာဆိုရင်ဘယ်တော့ကယူထားတာလို့ပြောနိုင်ရလိမ့်မယ်နော်ဘယ်နေရာမှာယူထားတာလို့လည်းပြောနိုင်ရလိမ့်မယ်နော်ဘာအကြောင်းချက်နဲ့အတုံးချဖို့ယူထားတာလို့လည်းပဲပြောနိုင်ရလိမ့်မယ်နော်ပြောနိုင်ပါမလားမပြောနိုင်ဘူးအဲ့ဒါလို့မပြောနိုင်တာကိုထောက်ကြည့်ရင်တခါကြီးဝုံးလွင်ယူထားတဲ့ဗုဒ္ဓဘာသာဟာတခါကြီးဝုံးလွင်ကယူထားတဲ့ဗုဒ္ဓဘာသာမဟုတ်ဘဲနဲ့တခါကြီးဝုံးလင့်ကိုယူထားတဲ့ဗုဒ္ဓဘာသာဗုဒ္ဓဘာသာရဲ့အယူခံရလို့ဗုဒ္ဓဘာသာဖြစ်နေတဲ့ဗုဒ္ဓဘာသာပါလို့ပြောမယ်ဗျာနော်ဒါဆိုရင်မကြည်နှက်เสียမျိုးရှိအောင်မလားဗျာမကြည်နှက်เสียရှိလို့မဖြစ်ဘူးဗျာနော်ဒါကျွတ်အဖြစ်ရဲ့အတိုက်အခါမှန်ကိုကျွတ်ကပြောလိုက်တာနော်အော်ဗုဒ္ဓဘာသာငါတို့ဖြစ်နေတာတော့မှတို့ကယူထားတာမဟုတ်ဘဲနဲ့တို့ကိုယူထားတာခံရတာနဲ့မို့လို့တို့ကဗုဒ္ဓဘာသာဖြစ်နေရတာပါလားလို့ဒီလိုပြောရမှာပေါ့ဗျာနော်အဲဗုဒ္ဓဘာသာရဲ့ယူထားတာခံရလို့ဗုဒ္ဓဘာသာဖြစ်နေတယ်လို့ဆိုရင်ဒါလည်းပဲဘုန်းလူကြီးစိတ်ငယ်နေနော်အကုန်လုံးပါဗျာနော်ခမည်းတော်တယောက်ဖြစ်နေတာမဟုတ်ပါဘူးဟုတ်နော်ဒီဘက်ကတခါကြီးကနာမည်ပေးသွားပြီကိုချောဥထုံးကျော်ဥထုံးကျော်ဗုဒ္ဓဘာသာဟုတ်ကဲ့လားဗုဒ္ဓဘာသာဟုတ်တယ်ဥထုံးကျော်ဟာဗုဒ္ဓဘာသာကိုများယူထားတာလားဗုဒ္ဓဘာသာရဲ့ယူထားတာကိုများခံရတာလားဗုဒ္ဓဘာသာရဲ့ယူထားတာခံရတာဒီဘက်ကဥသားအောင်နော်ဥသားအောင်လည်းဗုဒ္ဓဘာသာဟုတ်ပါတယ်နော်တခါကြီးဥသားအောင်ရဲ့ဗုဒ္ဓဘာသာကတော့ဥသားအောင်ကယူထားလို့ဗုဒ္ဓဘာသာဖြစ်တာလားဥသားအောင်ကဗုဒ္ဓဘာသာရဲ့အယူခံထားလို့ဥဒံအောင်ဗုဒ္ဓဘာသာဖြစ်တာလားကျွတ်ဥဒံအောင်ကတော့မဖြစ်ဘူးဗျာဟုတ်တယ်ဗျတခုတော့ရှိရမှာပေါ့နော်တခါကြီးဥဒံအောင်ကဗုဒ္ဓဘာသာကိုယူထားတာလားဗုဒ္ဓဘာသာကဥဒံအောင်ကိုပဲယူထားတာလားဟုတ်ရှိရမယ်ဗျာနော်မိန်းကလေးတယောက်သူကနေယောက်ျားများယူလိုက်တာလေလားตัวหยอกจ้าอยู่ท่าล่ะสิเนาะตัวหยอกจ้าโอ้ตูค้านซ้ามาบ่เนาะต้องซ้าดับมาบ่เนาะอ่าหยอกจ้าเบ่ไม่ตั้วเนี่ยหยอกจ้าเบ่ตั้วตูပြောดับมาบ่เนาะบ่รู้สิเนาะตัวหยอกจ้าโอ้ตูลงชะมาโอ้ตูอ่ะเงยๆเยอะๆนี่หยอกจ้าอัดจี้นี่ตูโหเมียไม่ตีน้องหน้าเนี่ยอยู่ท่าไล่ไปรู้สิเนาะตัวหยอกจ้าเนี่ยอยู่ท่าดาคันหะไปรู้สิเนาะตูบ่ပြောดับมาโหเมียเนาะก็บ่เนาะအဲ့တော့မိန်းကလေးဟာယောက်ျားကိုယူလိုက်တာလားယောက်ျားရဲ့ယူတာကိုခံရတာလားလို့မိန်းကလေးတယောက်ယောက်ျားရပြီဆိုရင်မရှိနိုင်ဘူးလားရှိနိုင်တယ်နော်အခုလည်းပဲမိန်းကလေးနဲ့တူတဲ့ဦးသားအောင်ကြီးခမားကဗုဒ္ဓဘာသာရဲ့အယူများခံရတာလားသူမို့ဗုဒ္ဓဘာသာကိုခမားကလည်းယူထားတာလားကျုပ်တို့ကမေးပြီဗျာဦးသားအောင်ကြီးဒါလေးဖြေပေးပါဗျာเออဟုတ်ပြီဖြည်းဖြည်းစီစီတွေ့တွေ့ကြည့်เนาะဗုဒ္ဓဘာသာရဲ့ယူထားတာခံရတယ်လို့ပြောရမှာဗျာเนาะတကယ်လို့ဒါဥဒ္ဒောင်းကဗုဒ္ဓဘာသာကိုယူထားတာဆိုရင်ဥဒ္ဒောင်းဘာသုံးချဖို့ယူထားတာလဲဗျာလို့မေးရင်ရွေချက်ရှိရမှာပေါ့ဗျာเนาะဘာမှသုံးမကြဘဲနဲ့မိုက်တိုက်တွေဘယ်သူယူကြလို့လဲဗျာအိတ်ထောင်နဲ့ဘယ်သူမှမထည့်ဘူးဟောဘောပင်ဆိုထည့်တယ်လက်ကైဘွာဆိုထည့်တယ်ဗျာเนาะဘာလို့လဲဆိုရင်တော့ကို
เออน่ะทีวีบาลีถั่วหลุชิงตึ้งอ่ะตกอ่ะล่ะโอ้ละแกบาลีสอเนาะต้มจ่าล่ะโอ้บามาต้มจ่าได้อไม้บัดดิกောက်แท้ทําไม่รู้ดิกောက်ยูละฮะสุบิ๊ดเฮ้ยเนาะกูอ่ะยูได้เลยสิอต้มจ่าลงยูได้ล่ะคันอ่ะอเมียพญาเจ้าตั๋วได้จุตุเลยขอตั๋วได้งาต้ายชิโคไล่ชิโคไล่ชอบหลุดเดียว6หลุดเดียวบ่เปียตุลุเลยโคอ่ะบ่เปียเนาะตุลุเนี่ยโคตาชี้ตาบิสรอกอเมยพระสุชิโคก็มาเว้ยพุ่นนี้สุชิโคก็มาเว้ยตุลุเนี่ยจุลุเลยโพธิบาลาတော့ลุกขึ้นจ่าดาบ่หุล่ะเนเนลีជីล่ะတော့พุทธันตระนังกิสามิงาตาไล่สุดาธรรมันตระนังกิสามิงาตาไล่สุดาจุลุเลยเว้ยไล่สุอ่ะดาบ่เปียไล่สุเองเนี่ยเว้ยจุลุเลยพุทธันตระนังกิสามิพระชีกะบายธรรมันตระนังกิสามิธังกันตระนังกิสามิเตยารีธังกันเลยชีกะบายจุดุเลยหลุดละกูว่าพญาศีกัดขึ้นโลพุทธันตระนังกิสามิหลุดละบ่ห่มบ่เตยริตังฆาริศีกัดขึ้นล้นโลศีกัดดาโผ่ปะได้อนิเนธรรมันตระนังกิสามิตังฆันตระนังกิสามิสู่ละบ่ห่มบ่โชว์โตินทาขันอะหลุบ่หลุกูเนี่ยอปองย้อมนี่ก็เลยอารมณ์อ่ะสู่จ่ายตันกูบ่สู่เช็ดเสียหีจ้าวเสียหีเออแล้วตุ๊ญะเนรุย่อยาวปองปี้ก็ละสู่ไล่มาสู่ดาเนี่ยพุทธบาตาผิดละลีจุดุเลยดาအဲ့တော့ပြောမယ်ဆိုရင်တော့ကျုတုကပြင်ဗုဒ္ဓဘာသာကိုယူထားတာမဟုတ်ပါဘူးကျုတုကိုဗုဒ္ဓဘာသာကယူထားတာခံရတာပါလို့ကျုတုကဒီလိုပြောခြင်းနေဗျာအမေဟောဒီတခါကြီးဘိုးဆိုးဆိုတာလဲအဲ့တိုင်းပဲသူလည်းပဲဗုဒ္ဓဘာသာသူယူထားတာမဟုတ်ဘူးသူ့ဗုဒ္ဓဘာသာကနေပြီးတော့မတိနှိုးနှားနဲ့ချော့မော့တိတ်တွင်းပြီးတော့ယူထားတာသူခံရတာတကယ်လို့သူ့အဖေအမေနဲ့သူ့ဘိုးဘွားတွေနဲ့သူ့ဆရာသမားတွေကခရီးရန်ဖြစ်ရင်သူဗုဒ္ဓဘာသာဖြစ်ပါမလားဗျာကြည်ရမယ်သူနေရမှာနော်တကယ်လို့မွတ်စလင်ဖြစ်ပြန်နေရင်ဟောသူဗုဒ္ဓဘာသာဖြစ်မလားဗျာမဖြစ်သေးဘူးသူလည်းပဲဒါခရစ်မွတ်စလင်ပဲဖြစ်မှာနော်ဒါအဲ့တော့ဘာဖြစ်လဲဆိုသူ့အမေတွေသူ့အဖေတွေကိုလည်းသူကနေပြီးတော့စံထားပြီးတော့လေးစားရတဲ့သူဆိုတော့အဲ့ဓာရီသွားတဲ့နောက်ပဲသူကနေပြီးရောရောပေါင်းတောင်ပြီးတော့ပါသွားတာဆိုတော့သူဗုဒ္ဓဘာသာဖြစ်နေတာဗုဒ္ဓဘာသာရဲ့အယူခံရတဲ့သူဟောဒီလိုပြောရမှာပေါ့နော်အဲ့တော့ကျိုးတို့တတိအကုန်လုံးမှာဘုရားဘာသာရဲ့အယူခံထားကြရတယ်သူလေကျုပ်တို့ဟာကျုပ်တို့သိပြီးတကလားငါမလွတ်မြောက်ဘူးငါလွတ်မြောက်ခြင်းနဲ့လွတ်မြောက်တဲ့လမ်းကိုဘယ်သူများပြောတတုံးဩဘုရားကတော့လွတ်မြောက်တဲ့လမ်းပြောတတဲ့ဘယ်လိုဆိုရင်ဘုရားကငါလေ့လာအောင်မဲသူပြောတဲ့လွတ်မြောက်တဲ့လမ်းဆိုတာငါကြည့်မယ်ငါနဲ့သူလွတ်မြောက်တဲ့လမ်းပေးနိုင်မလားဘယ်လိုမျိုးနဲ့လွတ်မြောက်တဲ့လမ်းကိုပေးတာတော့ဟုတ်ပြီကွာဒါလို့ဆိုရင်တော့ဘုဒ္ဓံတရဏံကိစ္ဆာမိပါဗျာဘုဒ္ဓမေတ္တရဏံဉာဏတ္ထိပါဗျာအရှင်ဘုရားလွယ်လို့ဒီတော့ဘုသူ့ဘာမရှိကတော့ပါဘူးဆိုပြီးတော့ကျုပ်တို့ကဘုဒ္ဓဘာသာလုံးပါပေါ့နော်အဲ့ဒါဆိုရင်တော့ကျုပ်တို့ကဘုဒ္ဓဘာသာယူလောက်တာလေဘုဒ္ဓဘာသာကိုကျုပ်တို့ကယူလိုက်တာအဲ့လိုမျိုးဆိုရင်တော့အဲ့လိုမျိုးလူဘယ်နှယောက်ရှိမှာတော့တယောက်ကမှမရှိဘူးဟုတ်နော်ဘယ်ဘုန်းကြီးတစ်ပါးရှိမှာတော့တပါးကမှမရှိဘူးဟုတ်ပါနော်ကျုပ်တို့လည်းဘုန်းကြီးပါပဲဟုတ်ပါနော်သီလဝါဒအဝါရောဘုန်းကြီးဖြစ်နေကိုကျုပ်တို့လည်း25နှစ်ကြာတယ်ဟုတ်ဘူးနော်ဘာလို့လို့ဘုန်းကြီးဖြစ်တာတော့ဆိုရင်သူတို့ကနေပြီးတော့ကျုပ်တို့ယူသွားတာလို့ပြောမှလောက်ပဲဗျကိုဘာမှမသိဘူးဟုတ်ဘူးနော်ကိုဘာမှမသိပဲလို့စာလေးတင်တယ်တင်းတင်းနဲ့စာလေးကလည်းကိုကတော်လာတဲ့အခါကျတော့အာဒါလို့ဆိုရင်ကိုရင်ဝတ်กว่าဆိုတာကိုရင်ကလေးဝတ်တယ်မြို့သွားပြီးစာတင်စာတင်တယ်အဲ့စားတင်းတင်းကနေပြီးတော့19နှစ်ကကြောလာလို့20လဲရောက်တော့မယ်မင်းရန်ခံကြီးတိုင်ပြီဆိုရန်ခံတာမဟုတ်လားဒါလို့နဲ့ကျွတ်လို့လေဘုန်းကြီးဖြစ်လာတာပဲဗျကိုကယူရာကိုမဟုတ်ဘူးဗုဒ္ဓဘာသာကကိုမြူသွားတာကိုခံရတာလို့ပြောရမှာနော်ပြီးတော့ကျွတ်တို့ကလည်းပဲရွယ်ချက်ဘယ်လောက်များကောင်းတဲ့တုံးလို့မေးရဘာမှမရှိဘူးလို့ပြောရမှာပေါ့နော်တခါကြီးဝုန်းလွင်ဓာလေးတစ်ချောင်းလှုပ်မယ်ဆိုရင်ဒီဓာကိုဝုန်းလွင်ကလှုပ်တာနော်ဒီသားကိုလှုပ်တယ်ဆိုတော့ရည်ရွယ်ချက်ရှိတယ်။ဩငါပဲကြီးစရာကလေးရှိရင်ပြီးဖို့ဖြတ်စရာလေးရှိရင်ဖြတ်ဖို့ဟုတ်ပါတော့ဒီသားကိုဘာရည်ရွယ်ချက်မှမရှိဘဲနဲ့တခါကြီးဓာဝယ်ပါ့မလားမဝယ်ဘူးနော်ဓာဝယ်ပြီဆိုတော့ကဒီသားရဲ့ရည်ရွယ်ချက်ကရှိရမသွားဘူးလားရှိရသွားတယ်ဓာမရခင်ကတည်းကဓာအသုံးကိုအရင်သိပြီးသားဗုဒ္ဓဘာသာမဖြစ်ခင်ကတည်းကဗုဒ္ဓဘာသာအတုံတီးပြီးသားဆိုရင်တော့ဗုဒ္ဓဘာသာကိုကိုယ်ယူမှာပေါ့အခုတော့ဘာတော့မှမတီးပဲနဲ့ကိုယ်ကဗုဒ္ဓဘာသာဖြစ်ရတာဆိုတော့
เบกูว่าอยู่ล่ะโหเลยบ่โดกูดูว่าอยู่ท่าล่ะคันอ่ะเปียวบ่ได้เนาะเสบจี้อ่ะอะกองบลองမျိုးดาโหลเว้မျိုးขึ้นไล่တော့ तू อ่ะบาริเปียวโดงโหลสุดแล้วคันจ้ะတော့ตู้เยบาราวินผิดไปเลยสุดแล้วจุ๊ดโตตนตินน่ะโอ้ဗျบาริตนตินเลยสุดแล้วหนองบัวกว่าเนาะหนองบัวจุ๊ดโตไม่ตนตินมุล่ะหนองบัวกว่าเนาะหนองบัวจุ๊ดโตอ่ะเลยเว้ย तू อ่ะหนองบัวโหลပြောတဲ့ခါကျတော့ तू อ่ะကိုယ့်ရဲ့လမ်းညွန်ရကျုပ်တို့ကိုယူပြီးတော့ तू อ่ะနေပြီးတော့လျှောက်လမ်းညွန်တာလမ်းညွန်တော့ဘာညွန်လဲဆိုတော့နောင်ဘွားกว่าเนาะနောင်ဘွားမင်းတို့နောင်ဘွားမှာဒီကကောင်းတာတွေလောက်တာမလောက်တာလဲရောက်တာမင်းတို့နောင်ဘွားမှာအကောင်းကျိုးတွေမကောင်းကျိုးတွေဖြစ်မှာမင်းတို့အခုဖြစ်နေရတယ်လို့ဆိုတော့အကောင်းကျိုးနဲ့ဆိုးဖြစ်တယ်ဟာမင်းတို့နောင်ဘွားတော့လောက်ခဲ့တဲ့အတိုင်းဖြစ်တာနောက်ဘွားနဲ့နောက်ဘွားကို तू လမ်းမညွန်ဘူးလားဗျာလမ်းညွန်တော့ကျို့တို့ကလည်းပဲနောက်ဘွားဆိုမပယ်တာဘူးနောက်ဘွားဆိုမပယ်တာဘူးကျို့တို့ကလည်းအဲ့ဒီနောက်ဘွားနဲ့နောက်ဘွားတွေကို तू ကနေပြီးတော့လမ်းညွန်တာကနောက်ကိုကြေလို့ဖန်တရားကိုတေလို့ကျို့တို့ပြင်အမိုးတွေကိုကျိုးလို့ဘာလေးတစ်ခုကိုပေးကမ်းစုတန်းတာလေးလုပ်မယ်ဆိုရင်ဘာဖြစ်လို့ပေးတာတော့မင်းတိုက်ဆံမနှမျောလို့လားကိုပိုက်ဆံတော့ကိုမနှမျောပဲရှိပါမတော့เนาะအလကားရတာမှမဟုတ်ပဲချွေးနဲ့သွေးနဲ့ရင်းပြီးရထားတာเนาะပိုက်ဆံမနှမျောဘူးလို့ဆိုတာအယူပဲရှိမယ်ဗျာဟုတ်ပါတော့နှမျောပေမဲ့ကိုပိုက်ဆံကိုမျက်နှိုးပေမဲ့အဲ့ဒီပိုက်ဆံပေးရတာတဲ့များတဲ့ရစရာတစ်ခုရမှာကိုစိတ်ကနေမြင်ရင်တော့ဒီပိုက်ဆံမနှမျောဘူးပေါ့ဗျာကျွတ်ကဒီလိုတစ်ခုလေးလှူမယ်ဆိုရင်ရမှာကိုကျွတ်ကကြည့်တယ်เบมายามาโดมินไปไล่กုံมาบ่ล่ะเสียบ่ฮู้แหละงาตีปี้ตัวเองตีได้อสาบงมะซะยามางาฮ้อดิปั้นลิตะพ้วนหลอกคลีปัสสันเนวยปิหลู่ไล่ฮ้อดิปั้นลิตะพ้วนด้วยกะนาวมาอโจริอ่ะอซุซะไม่ชิยามาลูกจุ๊ดๆไม่มีหูล่ะเปียเนาะอ๋อเดี๋ยวมีเนาะจุ๊ดๆไปซะเลยไม่เหนียวอูยะไปไหนแหละเนาะเอ้อจุ๊ดๆอ่ะฐานาลิลุเลยนาวบัวเวเออจุ๊ดโตตีละซอกดีมั้ยตีละซอกดีได้ขาจะตู้แต่มาตับหูปานาติบาตาวุรมณีตู้ษาไม่คบอาริณาทานาวุรมณีสุดแล้วจุ๊ดโตช่างเลยเปียไอ้นี่ปานาติบาตาวุรมณีอาริณาทานาวุรมณีก็แล้วเว้ยบาลุโพตู้แต่ตัตตาตู้ษาคู่ราช่างตาตรงนั้นมั้ยหาคู่เหยนาวบัวจะม้วนนี่มาตัดเหยนาวบัวจะได้ฉุติฉุจาผิดนี่มาดาพยาไม่จำเนี่ยป่ะเนาะติปานาติปาตาวิรมณีดาริยออริณาทานาวิรมณีดาริยอก็เลยเว้ยอเมียนก็หนองบัวตั้วเมียนน่ะหนองบัวเมียนเนี่ยเว้ยตู้แต่ไม่ตัดฟูตู้ตาไม่คู้ดอกจะตัดเองเงยลานี่เลยเว้ยหนองบัวเว้ยไปร้องเงยลามาหนองบัวเว้ยเอ๊ะมีหนองบัวบดูอ่ะပြောราวดูบาตาอีอ่ะပြောတယ်กูอยู่ท้าขันได้ကိုကိုယူသွားတဲ့ဘာသာကြီးကပြောနေတာနောက်ဘွားလို့အဲ့ဒါလိုပြောတဲ့အခါကျတော့ကျွတ်တော့လည်းပဲမတက်ဘူးမတက်တာလည်းပဲမတက်တဲ့သီလကလည်းပဲနောက်ဘွားအတွက်ပဲမခိုးတဲ့သီလဆောက်တည်ရလည်းနောက်ဘွားအတွက်ပဲကဲတရားဓမ္မလေးပါလေးထိုင်ကြအောင်စုကွာတရားထိုင်မယ်ဘာလို့လို့တရားထိုင်မလဲဘဝကြီးဖြစ်ရတာများလာတယ်ဟာမကြဘူးဘာအကောင်ပလောင်ဆိုတဲ့ဘဝမှကိုမဖြစ်မှကောင်းပါအဲ့လိုမဖြစ်ရဖို့အတွက်တရားထိုင်မယ်ဆိုတော့ဘာကောင်းမလောင်မှမဖြစ်ရမှာလဲနောက်ဘွားပဲအဲ့လိုပြောမယ်ဆိုကျွတ်ကဒါနလုံးလုံးသီလဆောက်တည်ဆောက်တည်ဘာဝနာပွားပွားနောက်ဘွားကြီးကျွတ်ကမြင်တာပဲကျွတ်ကနောက်ဘွားကိုမြင်တာဒီများတဲ့အခါကျတော့အလုံးနီးပါးကလည်းနောက်ဘွားကကျွတ်ကိုဆွတ်သွားပြီကျွတ်တို့ရှိရနေပြီမှန်ချက်ကြီးတစ်ခုခြားထားတယ်လို့နောက်ဘွားဆိုတဲ့မှန်ချက်ကြီးကကျွတ်တို့ရှိရအမြဲတမ်းရှိနေပြီအဲ့နောင်ဘွားတွေပဲကျုပ်တို့ကမြင်တော့တာလို့ပြောကြဆိုပါတော့ဒါလို့ဆိုရင်ကျုပ်တို့ဖះကိုတကယ်လေ့လာရင်တော့ကျုပ်တို့ဖះကနောင်ဘွားဖြစ်တယ်လို့ယူရမလားလို့မေးတဲ့အခါကျတော့ဟာအဲ့ဒါလို့မယူရဘူးတဲ့ဒါလို့ဆိုနောင်ဘွားမဖြစ်ဘူးလို့ယူရမလားလို့မေးတဲ့အခါကျတော့လေဟာအဲ့ဒါလို့လည်းမယူရဘူးလို့ကျုပ်တို့ဖះကတော့ပြောပြီနော်နောင်ဘွားဖြစ်တယ်လို့လည်းမယူရဘူးနောင်ဘွားမဖြစ်ဘူးလို့လည်းမอยู่หรอกบาผิดโหลแหละพะยะ
ม่สาดิฐิโองามเนเน่เด้แต่ยะไม่สาดออุจีเด้ไม่สากันทายาจีเด้ဟုတ်ဗနောနောက်ဘဝဖြစ်တယ်အယူမဖြစ်ဘူးအယူဟာတဲ့မိစ္ဆာဒိဋ္ဌိကြီးတဲ့မိစ္ဆာတော့ဟုတ်ကြီးတဲ့မိစ္ဆာကန္တရာကြီးတဲ့ဘယ်လိုပြောတယ်ဗျာဒါကအကျင့်ရဲ့အကျင့်မြတ်ရဲ့အစလဲတောင်မဟုတ်ဘူးတဲ့တဏှာကင်းဖို့လည်းမဟုတ်ဘူးတဲ့အမြင့်တွေအများကြီးတင်ပြောတယ်ပေါ့ဗျာဟာတို့ဖရာတော့နောက်ဘဝဖြစ်တယ်တွေမဖြစ်ဘူးတွေတို့အတိတို့အတွေ့မရောက်ရဘူးပြောတယ်လို့တို့အဖြစ်တို့ယူထားတာကိုခံရတဲ့တို့ကိုယူထားတဲ့ဘာသာတရားကတော့နှောင်းဘဝပဲတို့ပြောနေပါလားဟောကျုပ်တို့ကတော့သိသွားပြီပေါ့ဗျာဒါလေးကိုသိသွားတော့ကဲတယ်လို့ဆိုရင်ဒီနှောင်းဘဝစီကိုညွန်ပြနေတဲ့ဖရာဟောဘာသာရေးပေါ့နော်နှောင်းဘဝစီညွန်ပြနေတဲ့ဘာသာရေးတို့ယူထားတာလားလို့ဆိုတို့ယူထားတာမဟုတ်ဘူးတို့ယူထားတာမဟုတ်ဘဲနဲ့တို့စီပဲနဲ့ကြောင်ရောက်နေတာလို့ဆိုရင် तू ကယူထားတာခံရလို့ကျုပ်တို့စီရောက်နေတာဟုတ်ပဲနော်ဘာသာရေးကယူထားတာကိုခံရလို့မလို့ကျုပ်တို့ကဘာသာရေးသမားဖြစ်နေတာသိပြီးနောက်မဖြစ်တော့ဘူးလို့ယူတာစင်လည်းပဲမိစ္ဆာဆိုတာတတ္တတာတို့ဥစေတာတို့ဆိုတာတွေပေါ့နော်အဲမိစ္ဆာဆိုတာဒါဘယ်သူလွတ်အောင်ယူနိုင်တယ်လဲဘာသာရေးရဲ့အယူကိုခံထားရတဲ့ဘာသာရေးသမားတိုင်းအဲ့ဒီမိစ္ဆာလွတ်အောင်ယူနိုင်မှာမလားလေဒီဆရာတော်ကြီးစာတတ်ပါတယ်နော်အဲသူလည်းပဲဘာသာရေးကအယူခံထားရတဲ့ဘာသာရေးသမားလို့ဆိုတော့ဟုတ်ပါနော်ကျောင်းမန်းဆရာတော်ကြီးတကယ်တော့သူတကယ့်ကိုအပတ်တကုတ်ကြိုးစားခဲ့တဲ့ဆရာတော်ကြီးပဲဟုတ်ပါနော်ဒီဆရာတော်ကြီးလည်းပဲသူဟာသူကဘာသာရေးကိုယူထားတာလားဘာသာရေးကသူ့ကိုယူထားတာခံရတာလားလို့ဆိုတော့သူလည်းခံရတဲ့သူပဲတလို့ဆိုရင်သူလဲဘာသာရေးရဲ့အယူခံထားရတဲ့သူဆိုတော့ဘာသာရေးကပြတယ်မိစ္ဆာလွတ်ပါမလားလွတ်ဘူးအဲ့ဒီကနေစင်ပွားစင်ပွားပြီးပေါက်ပွားလာတဲ့ကြောက်ပုံကြီးကြောက်တင်မောတွေပေါ့ဗျာနော်သူတို့တွေဆိုရလဲပဲဘာသာရေးသမားတွေပဲဗျာသူတို့ကဘာသာရေးကိုယူထားတဲ့ဘာသာရေးသမားလားသူတို့ကဘာသာရေးရဲ့အယူခံထားရတဲ့ဘာသာရေးသမားလားလို့နေဘာသာရေးယူထားတာကိုခံရတဲ့ဘာသာရေးသမားတွေပဲဗျာအဲ့လိုဆိုရင်တို့ကရောဘာသာရေးကပြတဲ့နောက်ဘဝဆိုတာကိုတို့လက်လွတ်နိုင်မှာမလားမလွတ်နိုင်တော့လို့များယူနေရင်တို့ကတာမာမှာလားမိစ္ဆာမှာလားမိစ္ဆာပဲဒါနော်ကျွတ်တို့သူ့အစဉ်အတိုင်းကျွတ်တို့ပြောလာခဲ့တာနော်ကျွတ်တို့လည်းပဲမိစ္ဆာပါပဲဟုတ်ပါနော်ဘာသာရေးကယူထားတာခံရနေတော့ကျွတ်တို့လည်းမိစ္ဆာပဲနောက်ဘဝတော့ဘယ်လိုမှလက်မလွတ်တာဘူးကျွတ်တို့လည်းနော်ကျွတ်တို့ရဲ့အခုလိုဘုံကြီးဖြစ်တာတောင်နောက်ဘဝနဲ့ပတ်သက်တယ်။ဟုတ်ပါနော်။အခုလိုဘုံကြီးမြဲမြဲမြံမြံဖြစ်တာလဲနောက်ဘဝနဲ့ပတ်သက်တယ်။ဒီတဘဝကတော့ကွာတိတပံတတဆုံးဘုံကြီးပေါင်ပြင်းလို့ငိုးနေရတော့ငါကတော့ဘုံကြီးကတော့လောက်ရမှာပဲလို့နေတော့ဆုံးဖြတ်လိုက်တာနောက်ဘဝအတွက်ပဲကျွတ်တို့လည်းဆုံးဖြတ်လိုက်တာပေါ့နော်။အဲ့တော့ပြောမယ်ဆိုရင်ကျွတ်တို့လည်းပဲဘာသာရေးရဲ့အယူခံထားရတဲ့သူဖြစ်တယ်ပြောကျွတ်တို့လည်းမိစ္ဆာပါပဲ။ဟုတ်ပါနော်။အဲ့တော့ဒီလိုမျိုးများမိစ္ဆာဖြစ်နေရင်တရားယူဝုံးလင်ကမိစ္ဆာဖြစ်နေတယ်ဆိုတော့ဗျာအာမိစ္ဆာဒိဋ္ဌိဖြစ်နေတာပေါ့နော်အဒိဋ္ဌိကအမြင်ဟုတ်ဗျာမိစ္ဆာအမြင်ရှိနေတာကိုမိစ္ဆာဒိဋ္ဌိခေါ်တာပေါ့အဲ့ဒီမိစ္ဆာအမြင်ရှိနေတဲ့သူကဟိုတရားကြံဒီတရားတွေးအမျိုးမျိုးကောင်းထက်ကောင်းနီလန်းနေတွေးမယ်ဆိုရင်ဟောဒီတွေးတာအမြန်တဏ္ဍာဖြစ်လာနိုင်မှာမလားမိစ္ဆာအမြင်ရှိတဲ့သူကတွေးရင်လည်းပဲမိစ္ဆာအတွေးပဲတွေးရမှာပဲနော်။ဘာဖြစ်လို့လို့ဆိုရင်တော့ကျွတ်တို့မဲခင်ရှိချက်တည်းမှာတမ္မာဒိဋ္ဌိမဲခင်ကဥဆောင်တယ်လို့ပြောတယ်နော်။အဲ့ဒီတမ္မာဒိဋ္ဌိမဲခင်ကများချိုးတဲ့ပြီးတော့မိစ္ဆာဒိဋ္ဌိဖြစ်နေရင်တော့နောက်ကမဲခင်ဖြစ်တဲ့တမ္မာတင်ကပ္ပကြမှာတော့တမ္မာနိုင်မှာမလားဗျာ။မိစ္ဆာဒိဋ္ဌိဖြစ်နေရင်နောက်ကတင်ကပ္ပကလည်းမိစ္ဆာတင်ကပ္ပပဲဗျာနော်။အဲ့ဒီမိစ္ဆာတင်ကပ္ပဖြစ်နေရင်ပြောဆိုစကားကလေးကြတော့များတော့သမားနိုင်ကောင်းပါရဲ့လို့ပြောလို့ဖြစ်ပါမလားအဲ့ဒါလဲပြောတာလဲမိစ္ဆာဝါစာပဲဖြစ်မှာဗျာနော်ဆဲတာတွေလိန်တာတွေကိုပြောမှမိစ္ဆာဝါစာမဟုတ်ဘူးဟုတ်ဘူးနော်မိစ္ဆာဝါစာကိုလိန်ပြောတာတို့ဆဲပြောတာတို့ဂုံးတိုက်ပြောတာတို့အပြင်းတင်ပြောတာတို့ကိုမိစ္ဆာဝါစာမှန်းတော့တော်တော်များများသိကြတယ်ဗျာနော်ဒါပေမဲ့လို့ကျုပ်တို့တွေကအာယောက်ကမရှိမှာယောက်ကမအလောင်းရှိမှာတော့ဖြင့်ငါလိန်လို့မဖြစ်ဘူး
တော်ကြာငါအတူတမီးနဲ့မပေးစားပဲနေလိမ့်မယ်ဒေါကမလောင်းရှိမှငါနေပြီးတော့နှုတ်ချမ်းရှာချမ်းနဲ့ဆဲလို့တော့မဖြစ်ဘူးတော်ကြာအတူတမီးနဲ့ငါမပေးစားပဲနေလိမ့်မယ်နဲ့ဆိုပြီးတော့ဒေါကမလောင်းရှိမှဆိုရင်မှန်ကန်တဲ့စကားပြောမယ်ဗျာဟုတ်ပါနော်အဲချိုးချိုးမိမိစကားပြောမယ်ဗျာတကယ်ကိုအကျိုးရှိတဲ့စကားတွေပြောမယ်ဗျာဘာဖြစ်လို့အဲ့ဒီလိုစကားတွေပြောတာတော့ဆိုရင်ရောက်ကမာကြီးမျက်နှာရအောင်လို့ပြောရတာလေသူတမီးကွာလို့ကျင်တာကိုအဲရောက်ကမာလောင်းမျက်နှာရဖို့အတွက်ပြောရတာဆိုတော့အဲ့ဒါကဟောတမာရဲ့လားလို့မေးရဒါလည်းပဲမိစ္ဆာပဲဗျာနော်စကားကောင်းတွေကလည်းမိစ္ဆာပဲဗျာနော်ဒီတော့မိစ္ဆာဒိဋ္ဌိရှိတဲ့သူကတွေးပြီလို့ဆိုရင်လည်းမိစ္ဆာတင်ကပ်ပါပဲဖြစ်မယ်ပြောပြီလို့ဆိုရင်လည်းမိစ္ဆာဝါစာပဲဖြစ်မယ်လုတ်ပြီးလို့ဆိုရင်လည်းပဲအလုတ်ကကမ္မန္တလို့ဆိုတော့မိစ္ဆာကမ္မန္တပဲဖြစ်မယ်။ကဲနေပြီးလို့ဆိုတဲ့အခါကျတော့လည်းပဲနေတာကအာဇီဝလို့ဆိုတော့မိစ္ဆာအာဇီဝပဲဖြစ်မယ်။တမ္မာအာဇီဝမဖြစ်ဘူး။အဲဒါလိုပဲကြိုးစားပြီးလို့ဆိုတော့လည်းပဲမိစ္ဆာဝါယာမပဲဖြစ်မယ်။တတိထားတယ်သိကိုတတိထားပါတယ်ဆိုလည်းပဲမိစ္ဆာတတိပဲဖြစ်မယ်။တကယ်ပဲသူဖြင့်စိတ်ညင်းနေအောင်ကိုထားပါတယ်လို့ဆိုရင်လည်းပဲမိစ္ဆာတမာတိပဲဖြစ်မယ်လို့ဒီလိုပြောရမယ်နော်ဒီလိုဆိုရင်မိစ္ဆာဒိဋ္ဌိရှိတဲ့လူကတမာဘောရောက်နိုင်ပါမလားမရောက်နိုင်ဘူးမိစ္ဆာဒိဋ္ဌိရဲ့လို့ရှိနေမှတော့မိစ္ဆာဒိဋ္ဌိကဥဆောင်သွားရင်နောက်ကတွေလည်းမိစ္ဆာပဲသင်္ကပ္ပလည်းမိစ္ဆာပဲဝါစာတို့ကမ္မန္တတို့အာဇီဝတို့ကလည်းမိစ္ဆာပဲဝါယာမတို့သတိတို့တမာတိတို့ဆိုတာလည်းပဲမိစ္ဆာတယ်လို့ဒီလိုတော့ဘာဘသူဥဆောင်လိုက်တာလဲဆိုမိစ္ဆာဥဆောင်လိုက်တာဒီမိစ္ဆာဘသူဥဆောင်တာလို့ဆိုကျုပ်တို့ရဲ့ဘာသာရေးကဥဆောင်လိုက်တာကျုပ်တို့ရဲ့ဘာသာရေးကကျုပ်တို့ယူထားတာလားဆိုမဟုတ်ဘူး तू ကယူထားတာခံရတာ तू ကယူထားတာခံရတော့ကျုပ်တို့ကနေစွန့်မလားစွန့်လို့မရဘူးဘာလို့ဆို तू ကယူထားတာဟုတ်ဗျာနော်ကိုကယူထားတာစင်တော့မလို့ကျွန်တော်ကိုယ်ထောင်ထဲမှာလက်ကင်ဘွားထည့်ထားတယ်လက်ကင်ဘွားညင့်နေဘူးညင့်တယ်လက်ကင်ဘွားယူထည့်ချင်မှုဆိုပြီးတော့ပြစ်လိုက်မှာပေါ့နော်ကိုထည့်ထားတာစင်တော့ကိုထုတ်ပြစ်လို့ရတယ်ကိုထဲထားတာမဟုတ်ဘဲနဲ့ तू ကကွာကိုထဲကိုဝင်နေတာဆိုရင်တော့ကိုထုတ်ပြလို့မရဘူးဗျဟုတ်ပါတော့အဲ့ဒါလိုပဲကိုကို तू ကယူထားတာဆိုတော့ကိုက तू ပြလို့မရဘူးအကုန်လုံး तू ရဲ့ခွင်ထဲကပဲကျွတ်တော့အလုံးလို့ရမယ်လို့ပြောကြလို့ तू ကမိစ္ဆာဆိုလဲကျွတ်တော့မိစ္ဆာမငင်းနဲ့ဒါပေမဲ့ကျွတ်တော့ဗုဒ္ဓဘာသာအပြင်ဘက်ကဘာသာတစ်ခုကကျွတ်တော့ကိုလာတိုက်ပြီဆိုရင်တော့ဟာတို့ဗုဒ္ဓဘာသာလာကြည့်လို့ရမလားကွာနဲ့ตัวนี่พี่รอเนาะพุทธบาตาปกะแตกมาบ่เปียหอบเนาะเอ้อดิโลไตตาบาพี่รอโซตัวพุทธบาตาเยอายุขันธ์ฮะโลพุทธบาตาเบ็ดดอดาผิดนี่ล่ะโอ้เปียพุทธบาตาเบ็ดดอดาผิดนี่ล่ะโซรพุทธบาตาเนตะชาบาตาตะคู่เนผิดเนาะพุทธบาตาปกะแล้วตูยะเลยเอ้อตูก็รอพุทธบาตาเนี่ยบาติเลยโซบามาไม่ติอยู่ตูอายุขันธ์ฮะเดตูเวหอบเนาะเอ้อดิโลอายุขันธ์ฮะเดตูหาลุลัดเดตูหอบป่ะมะล่ะဘုရားဘာသာရဲ့ယူထားတာခံရပြီဆိုကြတဲ့ကဒီလူလွတ်လပ်တဲ့သူမဖြစ်နိုင်တော့ဘူး။ तू ကဘုရားဘာသာကိုယူထားတာမှမဟုတ်ပဲဗျာ။ဘုရားဘာသာကိုဘယ်သူအသုံးချနိုင်လိမ့်မလို့။ဘုရားဘာသာကသူ့ယူထားတာဆိုတော့ဘုရားဘာသာကပဲသူ့အသုံးချမှာပေါ့။ဟော तू မလွတ်လပ်တော့ဘူး။အဲ तू မလွတ်လပ်တော့တာဖြစ်တဲ့အတွက် तू ကဖြင့်ပြောမစေမလွတ်လပ်တဲ့သူကိုနောက်ထပ်စကားတစ်လုံးနဲ့ပြောမှဆိုရင်ကြေးကျွံလို့ပြောရမှာပေါ့နော်ကြေးကျွံဆိုတာအရှင်သခင်ရဲ့အလုပ်တော့လုပ်ပေးရတယ်သူတော့ဘာမှအကျိုးမခံရဘူးဟုတ်ပါနော်အဲ့ဒါလိုပဲဗုဒ္ဓဘာသာဆိုတာကြီးကကိုယ်ယူထားပြီလို့ဆိုရင်ဗုဒ္ဓဘာသာအတွက်ကတော့အလုပ်လုပ်ရတယ်ဒါပေမဲ့လို့လည်းပဲဗုဒ္ဓဘာသာရဲ့အကျိုးကျေးဇူးတော့သူဘာမှမရအောင်အဲ့တော့ဒီသူဗုဒ္ဓဘာသာရဲ့ကြေးကျွံဖြစ်တယ်လို့မပြောရပါဘူးလားဗျာပြောရမှာဦးလုံးလင်းတို့နော်ခင်ဗျားတို့လည်းဗုဒ္ဓဘာသာလောက်လာခဲ့တာကြားပြီဟုတ်ပါနော်တကယ်တော့ဗုဒ္ဓဘာသာလောက်လာခဲ့လို့ဗုဒ္ဓဘာသာကိုခင်ဗျားတို့အသုံးချနိုင်သလားဆိုရင်ဘာမှအသုံးချနိုင်မလားအဲ့တော့ဗုဒ္ဓဘာသာရဲ့အကျိုးဘာရတဲ့ုံလို့ဆိုဘာမှမရဘူးဒီလိုဆိုရင်ဘာမှမရလို့မလို့ဗုဒ္ဓဘာသာတာဝန်တွေများခင်ဗျားတို့မထမ်းမဲနဲ့နေကြသလားဆိုရင်အပြည့်ထမ်းဟောအလုပ်တော့လုပ်ရတယ်ဗျာနော်ဗုဒ္ဓဘာသာကြီးကျွံတော့ဖြစ်တယ်ဘုရားဘာသာရဲ့အကျိုးတော့ဘာမှမခံစားဘူး။ तू ကကြွမဲ့သခင်မမဟုတ်တာဆိုတော့အဲဒီလိုမျိုးလို့ဖြစ်တဲ့အတွက်ဘုရားဘာသာရဲ့အယူခံရတဲ့အဖြစ်တော့ညီငွေဖို့ကောင်းပါတယ်လို့။ဟောကျုပ်တို့ကဒီလိုပြောရမယ်ဗျာနော်။ဘုရားဘာသာရဲ့အယူခံရတဲ့အဖြစ်ဟာဘုရားဘာသာရဲ့ကြေးကြွပါလို့။ဟုတ်နော်။
เอ้ยหลุดเจี๊ยงผิดแต่ด้วยอะลุนญิงวยโบก้าวมาเลยพอกูอ่ะลุ่ละแต่ตูเดียวผิดผู้ก้าวมาเลยหลุดิโลပြောออกมาป่ะเนาะจุตุพุทธบาตาก็ลุ่ละแต่ลุ่ละหมู่โหไปได้บาตาลุ่ละหมู่โหไปได้บาตาก็ดองมากูลุ่ละหมู่ไม่ไปเว้ยเนี่ยตูอ่ะกูอยู่ท่าได้ตึบไปท่าได้ค้านเปลี่ยนไปเลยสรอกจุตุเพียงตลอดกู2ทักกวน3ทักกวนนี่นาร่อล่ะหลุดิโลပြောออกมาป่ะเปียเนาะทีรอบาลุ่ออกมาเลยจุตุพุทธพญาโหจุตุကြည့်ရမယ်ဗျခင်ဗျားတို့ကိုကြောက်ရဲတူတူတီတီစကားလေးခင်ဗျားတို့ဗုဒ္ဓဘာသာလို့ချင်းတကယ်ဗုဒ္ဓဘုရားကိုခင်ဗျားတို့တွေ့အောင်ရှာတော့လို့ဗုဒ္ဓဘုရားစီခင်ဗျားတို့တကယ်ရောက်အောင်လို့လို့ကျုပ်ဒီလိုပြောချင်တယ်ဗျအဲခင်ဗျားတို့အခုလို့ဗုဒ္ဓဘာသာရဲ့အယူခံရတာဘာဖြစ်လို့ခံရတာတုံးလို့မေးရင်ပွဲစားတွေကြောင့်ခံရတာဗျတကယ်ယူလို့နော်တခါယူထုံးကြော်เนาะအခုလို့ဗုဒ္ဓဘာသာရဲ့အယူကိုဘာဖြစ်လို့ခံရတာလဲလို့မေးရင်ပွဲစားတွေကြောင့်ခံရတာဟုတ်ဘူးเนาะတကယ်ဘုရားနဲ့ခင်ဗျားတို့တိုက်ရဲ့မတွေ့ဘူးပွဲစားစကားနဲ့ပဲခင်ဗျားတို့ကနေပြီးနေရတာစားမဲ့လူသုံးမဲ့လူရဲ့နဲ့စိုက်တဲ့သူပြောတဲ့သူရဲ့ကြားထဲမှာဘာရှိတော့ပွဲစားရှိတယ်ဗျမစ်တယ်မင်းပေါ့ဗျာเนาะအလဲလူရှိတယ်စိုက်မဲ့လူပြောမဲ့လူကလာမရောက်နိုင်ဘူးဟုတ်ဘူးเนาะစားမဲ့လူသုံးမဲ့လူကလည်းစိုက်ခင်းသွားပြီးတော့မဝယ်နိုင်ဘူးဟုတ်ဘူးနော်သူကဈေးထဲလာရောက်မှသူကဝယ်မှာစိုက်တဲ့လူပြောတဲ့လူကလည်းဈေးထဲလာမရောက်နိုင်ဘူးအဲ့ဒီလိုဆိုတော့အလဲလူဆိုတဲ့ဟာရှိရမှာပဲမဟုတ်လားဗျာဒီလဲလူပြောသမျှဈေးနဲ့ခင်ဗျားတို့တော့ဝယ်ရမှာဗျာနော်အဲ့တော့ပြောမယ်ဆိုရင်ခင်ဗျားတို့အလဲလူကိုဖယ်ပြီးကြားလို့ဘယ်လိုပြောရမှာဗျာဆရာဦးလွင်လို့ရောနော်ဖះကိုကိုကိုတိုင်တွေ့အောင်ရှာပါဖះစီကိုကိုကိုတိုင်ရောက်သွားပါဘယ်လိုပြောရမလဲဗျဖះစီကိုကိုတိုင်ရောက်သွားပါကြားလူခင်ဗျားတို့မထားပါနဲ့ခင်ဗျားတို့ကလည်းကြားလူထားခြင်းတတ်ကြတယ်ဗျနော်ကြားလူထားတဲ့အလေးကလည်းပဲအခုခေတ်တော့ပိုးတော်မှများလာသေးလို့ပြောရမလို့ပဲဗျနော်ကျုပ်တို့ဗမာပြည်ရဲ့အိမ်နေအိမ်နေအိမ်တိုင်းအိမ်တိုင်းနောက်ဦးသေးမရှိဘူးလားရှိနေကြတော့ရှိနေတာပဲနတ်ကြီးညိုတယ်နတ်လေးစားတယ်နတ်ကိုးွယ်တယ်ပေါ့ဗျနော်နတ်ကိုးွယ်တယ်ဆိုပြောတာဒီလူတွေနတ်တိရလားဗျကိုယ်နဲ့တော့နတ်မသိဘူးနော်နတ်မသိဘဲနဲ့နတ်ကိုးွယ်တယ်ဆိုတာဟာမသိဘဲနဲ့မင်းဘယ်လိုလုပ်ကိုးွယ်တယ်လဲဟာဒီပွဲစားရဲ့စကားအရာကိုးွယ်ရတာပဲလေဟုတ်ဘူးနော်ကြားလူမရှိဘူးလားနတ်နဲ့ကိုးွယ်သူတွေကြားထဲမှာကြားလူလို့မရှိဘူးလားအဲကြားလူပြောသမျှသူအချင်းယုံရတာပဲလို့ပြောရမှာဗျာနော်အဲ့တော့နတ်ကတော့လုံးမနေပါနဲ့နတ်ကိုးွယ်ရင်နတ်ကိုကိုယ်ကကိုကိုယ်တိုင်တွေးလိုက်ပါဟုတ်ဘူးနော်ကိုကိုယ်တိုင်မတွေးရင်တော့မကိုးွယ်ပဲထားလိုက်ပါအဲ့ဒါလိုပဲဖះကိုခင်ဗျားတို့ကိုးကွယ်ကြတယ်ဆိုရင်ဖះရဲ့လမ်းညွန်ကိုရကြတယ်ဆိုရင်လုံးဝဖះစီကိုခင်ဗျားတို့ရောက်အောင်သွားလိုက်ပါကြားလူမထားပါနဲ့လို့ကြားလူထားရင်တော့ခင်ဗျားတို့ကိုဘာသာရေးရနေပြီးတော့စသွားတာမြိုသွားတာကိုခင်ဗျားတို့ခံရမယ်လို့ဘယ်လိုပြောရမလဲဗျာနော်အဲ့တော့ကြားလူမထားဘဲနဲ့လှုပ်လို့ရှိရင်ကတော့ဟုတ်ပါတော့ကြားလူမရှိရင်ကတော့တကယ်ပဲခင်ဗျားတို့ဖះပြောတဲ့စကားကိုခင်ဗျားတို့သိသွားမယ်သိသွားတော့သူပြောတာငါတို့ဘယ်လိုအသုံးကျတော့တို့ဘယ်လိုအသုံးမကျဘူးတုံးလို့ခင်ဗျားတို့ကခင်ဗျားတို့စမ်းစစ်မှာပေါ့စမ်းစစ်လို့တကယ်အသုံးကျပြီလို့ဆိုရင်သူ့ကိုးကွယ်ပါဒါခင်ဗျားတို့ကကိုးကွယ်တာဟုတ်ဘူးနော်ကျုပ်တို့အဲ့ဒီအဖြစ်ရောက်ခဲ့တယ်ဟုတ်ဘူးနော်ကျုပ်တို့လည်းပဲငငယ်ရဘုန်းကြီးလို့တော့ကြောင့်ဘုန်းကြီးထွက်တော့ထွက်တရားအားထုတ်ပေါ့ဗျတရားရပေါ့ဗျာပြောမစွတော့ပေါ့ဗျာတော့တယ်မှာအဲငါတော့တရားရပြီပေါ့ဒါလို့ဆိုရင်ငါရတဲ့တရားဟာသူများရတဲ့တရားတွေနဲ့များတူမလားမတူဘူးလားအဲ့တရားတွေတော့လိုက်ကြည့်အောင်ပါပဲဆိုပြီးတကလားလိုက်ပြီးဟိုရိတ်တာသွားဒီရိတ်တာသွားနဲ့ရှောက်ကြည့်သူကနဲ့ကိုယ့်ဟာနဲ့လည်းမတူဘူးသူကနဲ့သူများဟာနဲ့လည်းမတူဘူးအဲတရားဆိုရင်ကတော့ဒူရမှာဟာလို့မတူဘူးဆိုတဲ့ကတရားတော့မဟုတ်ဘူးလို့အဲ့ဒါလို့နဲ့ကျုပ်တို့လည်းပဲဒါဒါလို့ဆိုရင်တယောက်နဲ့တယောက်မတူဝင်မဲ့ရတာကတော့ငိုစိတ်တတ်မဟုတ်ဘူးအခုနောက်စိတ်တတ်ဖြစ်သွားပြီနောက်စိတ်တတ်ဖြစ်တယ်ဆိုတော့ရုပ်ကလည်းနောက်ရုပ်တတ်ဖြစ်နေပြီငိုလူမဟုတ်တော့ဘူးငါအခုလူပါငိုလူမဟုတ်တော့ဘဲနဲ့ပြောင်းသွားတာကလည်းပဲတရားလည်းမဟုတ်သေးဘူးလို့ဆိုရင်အဲ့ဒါဘာလူလို့တမမေးတယ်မလားဆရာဝန်းလွင်ရနော်ငိုလူလည်းမဟုတ်တော့ဘူးတရားလူလည်းမဟုတ်ဘူးလို့ဆိုငါဘာလူတော့လို့ကိုကိုကိုတော်မဟိုဥဒိဘိမြင့်ပြောတယ်လို့ပဲရှာကြီးတယောက်ရန်ကုန်မှာလာတယ်တဲ့။အာမျက်စိလဲနေတယ်ပေါ့ဗျာ။ဒါနဲ့သူ့ကိုမေးတယ်တဲ့။သ
เฮ้ยบ่มางาไปตั้วมะเลยลูกเมยเอ้อลูกเมยเด้อเปียเนาะเฮ้ยบ่มางาไปตั้วมะเลยลูกเมยတော့มาวะจะมะมันหมดเปียเนาะงาไปตั้วยะมะเลยลูกเมยมาบ่เฮ้ยบ่มางาไปตั้วมะเลยลูกสว่าမျိုးลูกเมยเด้ออะกูเลยไปจุ๊ดว่าเลยงาบาหลูบาเล่นลูกอ่ะไม่ติดอูยะဟုတ်ဘူးเนาะไอ้တော့งาย้วยๆหลูแล้วหมอบูเตียหลูแล้วหมอบูลูกสว่างาบาหลูแล้วลูกสว่าเมกุนจุ๊บเมยอ่ะดาจุ๊บเนี่ยบดุมาเมบูมันไม่ทีมาอูจุ๊บเมยเด้อเปียบ้องสู่จุ๊ดตัวคิดหลูผิดล่ะတော့คิดหลูสู่ราก็หญิญีไนๆนี่ก็หลุดตาโอ้เปียจุ๊บเตียยะจุ๊บเตียวแท้เนี่ยไอ้ไม่ได้อูจุ๊บเตียยะเนี่ยดูเนี่ยยะได้เตียเนี่ยงายะได้เตียดูล่ะชอบจิมั้ยไม่ดูล่ะชอบจิมั้ยဟုတ်တယ်ไม่ดูဒါနဲ့ငါရတဲ့တရားငါတိလားမသိဘူးသူရတဲ့တရားငါတိလားမသိဘူးဟာမသိတာကြီးတဲ့ဖြစ်နေတော့သူရတဲ့တရားမသိရင်နေငါရတဲ့တရားတော့ငါတိုက်တဲ့အခါကျမှကိုရတဲ့တရားကိုတိသွားတယ်။အော်ငါကပြောမယ်စင်အာကာသရနေတာပဲ။လားပြင်ငါကြည့်နေတာပဲ။ဟောတာတိသွားတယ်။ဒါဆိုရင်အာကာသနိစ္စယရဏစိတ်ဒါအာယူပါစိတ်ပေါ့။อายุบาไส้บ่ลูกตีไล่ดอฮ่าตะลุซงาอายุบายาล่ะตะลุซิมาฮีเสียรอบายาอ๋อมาฮีอ่ะเป็งพ้องลุดาซอจะอยู่บายาเวซุนลงอ่ะบาลุดาซุนลงอ่ะชูเช่ลุดาซอตูอ่ะอยู่บายาเวจอมม้าบาลุดาจอมม้าอ่ะต้งหนันไดนันซอถ้าอายุบายาเวอยู่บายาอายุบายาดิว่ากูชอบตีกัวกูโกแล้วตีเด้ตูญะแล้วชอบตีเด้เอ้อดิโลเลตีลาได้คาจารอหุบีလုံတုံးကရတာတော့ထားလုံပြီးနောက်မှာຢာတုံးကအတိုင်းပဲဆက်ပြီးတော့ဖြစ်နေတာပါလေ။ဩဒါလည်းမေးရတာပေါ့ဗျာ။ဩဒါဝိဘက်ပေါ်ဟာလို့လုံတုံးကကံလုံပြီးနောက်မှာဖြစ်ထွန်းနေတာကဝိဘက်လို့ဥပမာတရားကြီးတို့ဒီပေါ်လာတဲ့အခါမှာခုနကဖဏတ်ချွတ်ထားခဲ့တယ်။ဖဏတ်ချွတ်တုံးကအလုပ်ပေါ့နော်။ဖဏတ်ချွတ်ပြီးတဲ့အခါကျတော့တရားကြီးတို့ကဒီလာတော့ဖဏတ်ကလေးကခုနမှချွတ်ရတိုင်းနေတာပဲမဟုတ်လား။ကိုကျွတ်ထားတဲ့အတိုင်းပဲမွေမချားနဲ့နေနေတာဒါဝိဘက်ပေါ့ကျွတ်တို့လည်းလုံတုံးကလှုပ်တယ်လှုပ်ပြီးနောက်ပိုင်းကျတော့လည်းမလှုပ်ပေမဲ့လည်းဖြစ်နေတယ်ဩဒါဝိဘက်ကိုလို့ဟာဒါလို့ဆိုဝိဘက်တို့လူမဖြစ်ကောင်းဘူးဗျာဝိဘက်ဆိုတာယူပါယူပါဝိဘက်ကမြမာမာမဖြစ်ရတာဩကျွတ်တို့ကဒီလိုသိတယ်ပေါ့နော်ဟာမြမာမာမဖြစ်ရတာဆိုတာစာထဲကပြောတာအခုငါမှဖြစ်နေတာကဲဘယ်နဲ့လှုပ်မလှုပ်ပြပေါ့သာဆိုတာလူမှာဖြစ်တဲ့ဟာရဲ့အမှတ်အသားဟုတ်ပါနော်အခုလူမှာငါဖြစ်နေမှာတော့သာမြမာမာမဖြစ်မယ်လို့ပြောတာဟာတော့ဖြင့်ဘယ်လက်ခံဖို့ဖြစ်မလဲသာတည်းကမဖြစ်ဘူးဆိုတာနဲ့ငါဖြစ်နေတဲ့ဟာကိုမဟုတ်ဘူးလို့လို့ဘယ်ကြိုက်ပါမလို့ငါဖြစ်နေတာငါကိုယ်တိုင်တွက်ချက်လို့တည်နေတာပဲအဲ့လိုစဉ်ဘယ်နဲ့လုပ်မလို့သာပယ်ရမလားဟာသာဆိုတာရခောင်ရခောင်ကြီးကလေးရေးထားခဲ့တာအာနာကြာကြီးဒါလို့စီညှိกว่าစာနဲ့လူနဲ့ညှိညှိပြီဘယ်လိုညှိတယ်လဲလို့ဆိုတဲ့အခါကျစာထဲကမြမာမာမအာယူပါဖြစ်တယ်အခုတော့အာယူပါလည်းငါမှာဖြစ်တယ်အာယူပါဝိဘက်ကလည်းဒါလို့ဆိုရင်ငါကမြမာဖြစ်လိုက်ငါကမြမာဖြစ်ပြီဆိုရင်စာပြောတာလည်းမှန်တယ်ငါပြောတာငါတွေ့တာလည်းမှန်တယ်ဩမြမာကငါလားငါမြမာလို့ရမှာလားအေးဒါမြမာပေါ့ဟာမြမဆိုရင်မြမလက္ခဏာငါမှရှိရလားဟောမြမလက္ခဏာငါမှရှိရလားဆိုအာနာနာနဲ့ပဲမြမလုပ်လိုက်ရတာပေါ့ဗျာမြမလက္ခဏာငါမှရှိရလားဆိုတော့မြမဆိုတာဘာလို့ဗိဓိတပါပါမြမပါပါမကောင်းမှုတွေကိုဗိဓိတအပပြုပြီးတဲ့သူဟာမြမပဲလို့ငါမကောင်းမှုတွေများရှိသလားဟုတ်တယ်အဲ့ဒီတရားရနေတော့မကောင်းမှုကဇိုးစင်းကလေးတောင်ရှိဘူးဩဒါကြောင့်ငါမြမလို့ရတော့ယူပမြမဆိုတာဂာဏရိတ္တယနတ်တိနှာခေါင်းအလုံးမလုံဘူးရှားအလုံးမလုံဘူးကိုယ်ကာယအရေပြအတွေ့အထိအလုံးမလုံဘူးဩဟုတ်တာပဲငါဘလို့ဆိုးဆိုးဝါးဝါကြမ်းကြမ်းထမ်းထမ်းနေရာကြီးနေရလဲပဲမနေချင်ပါဘူးလို့မဖြစ်တာကဒီယူဝဗိမာရဲ့တတ္တိတွေကိုဩဒီလိုသိလာတယ်ဗောဗျာဒီလိုဆိုတော့ဩဗိမာဆိုတာငါဆိုတာသိလာတဲ့အခါကျတော့အင်းဒေဝတာတွေကဩပေါ့ဟာဒေဝတာတွေကလည်းပဲကောင်းလာရင်နည်းနည်းဆိုမကြီးတဲ့ပေးတယ်ကိုချင်းသိခါလည်းမပြက်ပြအောင်နေတယ်လို့ဆိုရင်ဒီသူကတော့ကြော်စောတောက်ပါရပြီပေါ့ဒါရီကကာမဝဆရဒေဝတာတွေပဲလို့ဟောတယ်လို့မျိုးလို့ကျွတ်တူကတည်တယ်
ตลอดนี่เนาะโอ้ดีกว่าดาริอะไรลูรีบาเวล่ะฮะนัดดิอะไรลูรีเวฮะพี่มาริอะไรลูรีเวไม่เยอะหรอกไม่ไม่เยอะสุดแล้วตุ้มยาพี่จีโอตุ้มยาโอตัดเด็ดพัดเด็ดสุดเชี่ยตัดเนี่ยพัดเนี่ยกระเด็กสิกาสู้เนี่ยสิกาสู้เนี่ยพี่ชูเรียสิกาไม่ชนะเนี่ยเออลูสุดแล้วตุ้มชนะกินอะไรสุดนี่ริยาโอ้นี่ละยาย่าชนะนี่ละไม่ชีละสุดเขาจะบอกตุ้มยาตัดเด็ดลูรีรูปาริรูสุดไม่เยอะริบอลไม่เยอะเลยลูกเช่นนี้บีบได้เลยลูกเช่นนี้บีตรงนี้นี่ดูรู้แก่เรียเลยลูกเช่นนี้บีบอกยาเอ็นลูกดีเลยข้าจารอฮะทุกพี่อาเช่นตัวเดียร์ฟงเดียฮะทุกข้าเดียร์ลูกเจียวเลยทุกคู่อาเช่นตัวเดียร์ฟงเดียมาเป็นทุกอย่างนี่จ้าเลยเบิกไก่ไม่รู้ทุกพี่อาเดียกูรับเช่นยาของกูชามาไก่มาสูดอพี่อาดีตัวมาเว้ยไม่รู้พงศ์นี่เลยดีมาหรอเดียร์ไม่ชิวทุกพงศ์นี่เลยตัวเดียร์ฟงเดียอยู่บ้านเนี่ยอายุบ้านเดียร์ลูกนี่ละดีอยู่บ้านเนี่ยอายุบ้ากูเนี่ยสับพี่อาร์โรช่างจีนอ่ะมาลูกเบี้ยวนะเออลูกช่างจีนอ่ะไม่เบี้ยวแต่เนี่ยดูว่าเดียร์เล่าเนี่ยเลยสิดีมาโรเดียร์ไม่ใช่หรอเป๋อพงศ์นี่ดีมาไม่ตัวเนี่ยแต่จู่ก็เลยไอ้โรพงศ์นี่เป๋อเนาะเป๋อพงศ์นี่ดีมาไม่ตัวเนี่ยสิเราไม่ดูดีตัวไม่รู้พี่อาร์ดีตัวพี่อาร์ดีตัวลูกพี่อาร์ปรีนิบันสังเกตันเนี่ยท้าวเนี่ยง่ายจ้าวีกับพี่แม่ดูเบี้ยวเกเรสักการีกูสาธุพี่เนี่ยยี่ท่าเกเรสารีคิดดีเลยอภิเษกมันเนี่ยมามาพี่เมียมันได้ตลอดเลยมันนี่ละเสียมันไอ้เราพยายามดูตัวแม่สิสามเปลี่ยนพยายามเลยอ๋อจู่จี้พยายามดูไอ้ตัวตัวแก่เลยลูกพี่ว่ามาบ่เปลี่ยนเนาะไอ้ตัวเนี่ยพยายามดูตัวแก่รอพยายามดูตัวกามาพยายามเปลี่ยนตัวเลยจ้าเปล่าเปลี่ยนตัวได้เลยลูกสิรอพยายามพยายามดูตัวเลยสุดที่สามพันเด็กขาจะรอพยายามอาบยากระทันเดียห่อเราไอ้ที่ห่อเลยอาบยากระทันเดียจะน้ำเลยรู้พยากรณ์แต่ถ้าว่าดีบีน่าพี่เดชสุดเลยอยู่ดูมีอยู่หูลูกพี่เลยตัวเราอยู่นี่เลยพี่เลยแต่ถ้าว่าดีบีน่าไม่พี่ดอกหูลูกสุดเลยอยู่ดูมีอยู่หูลูกพี่เลยตัวเราอยู่นี่เลยพี่เลยตัวดูเถอะเว้ยดูมีอยู่ยังดูมีอยู่มาไกลมาตัวเราไม่อยู่ดูเถอะเว้ยเลยไม่อยู่เลยหูลูกพี่เลยดูเถอะเว้ยมีการอะไรงาหรออยู่นี่เลยลูกสุดงาอันดูละล่ะเออแล้วมันก็ไล่ตัวมาผิดเช่นบ่ไอ้รองาเล่ไม่อยู่รออ่ะเจ้าก็เบี้ยวเลยบ่เนี่ยงาเล่ไม่อยู่รอวุ้นลูกขาช้าเลยเด็กขาจะรอเด็กพี่น้องผิดเด็กสุดเลยอยู่เจ้าเลยอยู่ท่าเนาะไม่อยู่รอวุ้นลูกสุดเลยขาจะไม่ผิดรอวุ้นลูกยาวไปอ่ะฮะไม่ผิดรอวุ้นลูกเลยพี่อาไม่อยู่เลยลูกสุดเลยขาจะรอไม่ผิดรอวุ้นลูกไม่อยู่ยายเองเด็กพี่น้องผิดเด็กสุดเลยอยู่เช่นเนี่ยเด็กพี่น้องผิดเด็กสุดเลยไม่อยู่ยายเองตีบีน้องไม่พี่ดอกบุลุสก็อยู่เช่นเนี่ยฮะงาไม่อยู่ได้ดอกพี่อาร์นักกุลไม่อยู่เลยพี่อาร์เลยเอ็ดลุสก็เบลูมีอันนี้สวาพี่อาร์อยู่ไล่ด่าเลยลูกพี่อาร์บาอยู่เรื่อยลูกดาวเจ้าก็ไม่ตีหรอกพี่อาร์บาอยู่เรื่อยลูกไม่ตีหรอกเลยข้าจะรอกูเสียดอกมาบาอยู่เรื่อยลูกกูไม่ตีดอกบุลุสก็เป็นมาดูงาพี่อาร์ตีเลยสก้าพี่พี่อาร์เบลูอยู่เรื่อยลูกสก้าตีเอาชายเองชายเองชายเองเนี่ยมาน่าดอกเรียดีสาวกูโอ้บดอร์ซ่ายาวตัวอะไรลูกเบี้ยวมาบ่เปล่าการตัวด้วยละเว้ยเนี่ยไอ้การตัวด้วยเนี่ยข้าจะมาอริยดิษฐาโอ้จุดยาวละเลยลูกเบี้ยวมาบ่เปล่าเอ็ดลูกสุดอ๋อจุดโน่ปุระบาระก็จุดโอ้ยูทาระขันยาเย็ขันยาลูกเนื้อสิเลยละมาบิดกันละชาวบิดโดยทุนเนี่ยนี่บีโอจุดว่าพยาธิโอ้ยาวตัวเปล่าสุดบีโอเจ้าชาวตัวอะไรเนี่ยข้ามาจ้ารอพยาเลยเว้ยน่ายาวตัวเราเปล่าเปล่าเนี่ยพยาเป็นบาหมันกูไม่ดีหรอกพยาบาหมันไม่ดีหรอกเลยจุดว่าเลยมองดงวาดามันนี่ระพูพยาบาหมันไม่ดีหรอกปับยุโรมองดงวาดามันนี่ระดารุสีจุดว่าเลยเว้ยเนี่ยเลี้ยงจีเลยลูกเบี้ยวมันลูลูชีเลยเนี่ยรู้ว่าบาเบี้ยวเลยสิเนาะนาคาฮอดีบัวมานากูพยาไปเลยกูเนี่ยชิบะทิมะกลีรีด้วยเหรอมาเนี่ยนู้นน่าเราไม่ยาเราเนาะนั่นสิเป็นเนื้อยามะนักกูรองาพยาเปรีตัวนี้อ๋อจุกว่าดิลูกเบี้ยวมาบ่เปล่าเนาะแต่ลีจีเนี่ยเบี้ยวมาบ่เปล่าเนาะไอ้รองาก็ดินักกูพยาเปรีท่าละกูรองพยารองาไม่ตีไม่ตีเลยลูกเมียจุกกูเปรีท่าเลยลูกสุยจุกไปลูกกองซาเลยลูกเบี้ยวมาบ่เปล่าเนาะอยู่เลยฮ่างาอยู่พี่ลูกเราไม่ไกลกูตัวเรามาลำพญาเดียวเนี่ยกูตัวเลยแล้วเนี่ยกูเนี่ยกูให้ตัวอะไรสิไปตัวอะไรมาหรอ
เออฮอดิขี้รอเพียงง่ารอเพียงตลอดแค่บีลูกดันน่ะพยายามยกกูก็ช้าอ่ะบ่เปียช้าได้คาจ้ะรอตลอดนี้ช้ามิได้คาจ้ะรอช้าได้สว่าแล้วกูอ่ะอายุบะยောက်เนี่ยอ่ะนี่พี่ตู้แตกพี่ช้าได้คาจ้ะรอเลยเว้ยอายุบะหลูเว้ยตู้แตกตัวละบาอายุบะหลูอากาศฌานก็นี่พี่ก็วิญญาณฌานยောက်ตาบ่วิญญาณฌานก็นี่พี่ก็ตู้แตกพี่ช้ารออากิญสีญฌานยောက်ตาบ่อากิญสีญฌานยောက်တော့บ่มันไม่ရှိบ่มันไม่ရှိหูสุดาหยุดแล้วไม่ရှိหูนั่นแล้วไม่ရှိหูบ่ไปโลซุผิดเป็ดเว้ยตรุอ่ะผิดเป็ดตัวบ่ไม่ရှိหูเอ้บ่มันไม่ရှိหูโลซุเองเนาะเอ้เปียโลกูชาราก็ไอ้นี่ไม่ရှိดาชารามันไม่เข้าแค่กูอ่ะพยาชาราโอ้พยาชาเย็นเนี่ยไม่ရှိดายောက်ตัวได้ขาจ้ะรอเอ้เดลุซุเองเปียโลง่านอกบัวบ่านึนตัวไม่ทงโลเอ้ลาดิไอ้ขาจ้ะรอပါဘလိုလို့ဆိုရင်ကျွတ်ကငကွားထင်ထားတာကပရမတ်ရဲ့ကံရဲ့တတိကလေးနဲ့ကျွတ်ကနောင်ဘဝသွားမှာဘူးဗျကံရဲ့တတိကလေးလို့ဆိုတာလည်းပဲကံရှိမှဖြစ်မှာကံတော့မရှိနေတော့ကံရဲ့တတိဆိုတာလည်းပဲမရှိတော့ဘူးဘာလို့ရောမရှိနိုင်အောင်မရှိဆိုကံတတိကြမှာတော့ဘယ်ရှိလို့ရတော့မှာတော့เนาะဒီလိုဆိုငါဘာနဲ့နောင်ဘဝသွားမလို့ဥပမာယထာနဲ့နောင်ဘဝသွားတယ်ဟောသွားမယ်ဆိုရင်ယထာမရှိတော့ဘူးဆိုသွားလို့မရတော့ဘူးအာတင်းမောနဲ့သွားမယ်ဆိုရင်တင်းမောမရှိသွားလို့မရတော့ဘူးအခုလည်းပဲကံရဲ့တတိလေးနဲ့သွားမယ်ဟာကံလည်းမရှိဘူးကံရဲ့တတိလည်းမရှိဘူးမရှိဘူးဘာမှမရှိဘူးလို့ဆိုတော့ဘာမှမရှိတော့တာဟုတ်ဟာဒီလိုဆိုရင်ငံတော်ဘဝဘာနဲ့သွားမတော့ပြပေါ့ဒီလိုဆိုရင်နောင်ဘဝကမရှိတော့တာလားသွားစရာမရှိတော့ဘူးဆိုရင်တော့နောင်ဘဝလည်းမရှိတော့ဘူးပေါ့နောင်ဘဝမရှိတော့တာလားဟာနောင်ဘဝတော့မရှိလို့ကြိုက်ပါမတော့ဟာပေါ့ဘာဖြစ်လို့မကြိုက်တာတော့ဘာလို့တရားတွေရှားနေရတာကွာနောင်ဘဝအတွက်ရှားနေတာအဲဒါဇာတိလေးကပြပြီနော်ဘာလို့ကိုယ်ဘာသာရေးကအယူခံထားရတာကအယူခံထားရတော့ဘာသာရေးကပြောတဲ့အတိုင်းနောင်ဘဝအတွက်ယူထားတာဟုတ်ဗျာနော်ငါကံရဲ့တတိလေးမရှိရင်တော့နောင်ဘဝသွားစရာမရှိတော့ဘူးဆိုလို့ဆိုနောင်ဘဝမရှိတော့ဘူးလားအနောင်ဘဝမရှိလို့တော့ဘယ်ဖြစ်မှမတော့ဟာပေါ့ဘာဖြစ်လို့မဖြစ်မှာတော့နောင်ဘဝမရှိရင်တရားဆိုတာမရှိဘူးဖြစ်မှာပေါ့တရားဆိုတာဟောရှိလို့လားကွာလို့တခါထပ်မေးသေးသဗျာ။ဟာတရားရှိတာပေါ့။တရားရှိရင်ပြောစမ်းမှာကဲမင်းတရားသိလို့လားပေါ့။ဟဲ့တရားတော့ငါမသိဘူးလို့။တရားမသိဘဲနဲ့ဘယ်နဲ့ကြောင့်တရားရှိတယ်ပြောနေတာလဲပေါ့။ဖျားဆိုတဲ့သူဟာတရားပဲဟောခဲ့တာ။ဖျားရဲ့လုပ်ငန်းကတရားဟောတာပဲ။ဒါကြောင့်တရားတော့ရှိတယ်။ဖျားကမင်းဧကန္တရှိလို့လားလို့မိကုန်းတစ်ခုမေးပြန်တယ်ပေါ့ဗျာ။ဖះဧကန္တရှိလို့လားဆိုဖះဧကန္တရှိတယ်ဒီကမ္ဘာလောကထဲမှာငါမမီလိုက်ပေမဲ့လို့ဖះဧကန္တရှိတယ်လို့ငါပြောနိုင်တယ်ဟာဘာလို့ပြောနိုင်တာလဲငါရှိတယ်လို့ငါ့ကိုလို့အမေကနေပြီးတော့ဘုံကြီးဖြစ်နေမွေးပေးတာမဟုတ်ဘူးလို့အမေကမွေးပေးတော့လူတယောက်ဖြစ်နေငါမွေးပေးတာလို့အခုငါကဘုံကြီးဖြစ်နေပြီလို့အဲ့ဒီဘုံကြီးကငါအမေကမွေးတဲ့သူမဟုတ်ဘူးလို့ငါဆရာဘုံကြီးများကနေပြီးတော့ငါ့ကိုရမ်းခံပေးလို့ငါဘုန်းကြီးဖြစ်တာငါဇာဘုန်းကြီးလဲသူ့ဇာဘုန်းကြီးများအနေရန်ခံပေးလို့သူဘုန်းကြီးဖြစ်တာအဲ့ဒီသူ့ဇာဘုန်းကြီးရဲ့ဇာဘုန်းကြီးကလည်းပဲဟိုသူ့အထက်ကဘုန်းကြီးကနေရန်ခံပေးလို့အစာဆုံးဘုန်းကြီးကဖះလှုပ်ပေးလို့ဒါလို့ဆိုတော့ဖះမရှိကြရင်အစာဆုံးဘုန်းကြီးမရှိဘူးအစာဆုံးဘုန်းကြီးမရှိရင်အစာဆုံးဘုန်းကြီးရဲ့နောက်ကဘုန်းကြီးမရှိဘူးငါလည်းမရှိဘူးအခုငါရှိနေတယ်ငါရှိတဲ့အတွက်ဖះရှိတယ်အကျုပ်ကဒီလိုဆက်ပြီးတော့ဖះရှိတယ်ဒါလို့ဆိုရင်ဘုရားရှိရင်တရားလည်းရှိရမှာတရားရှိရင်တရားဆိုတာကဲမင်းပါတော့ဟာမသိဘူးငါတရားမသိဘူးအဲ့တော့နော်ကျွတ်တော့စာရိပေဓမ္မသရိယတန်းလောက်ရောက်အောင်သင်နေပြီနော်တရားမသိဘူးအဲ့တော့ဒကာတော်မတွေဆိုတော့ဝီလာဝေးလို့ပြောရတော့မယ်ပုံရှိတယ်ဗျာနော်တရားမသိဘူးဒါလို့ဆိုရင်တရားမသိရင်မင်းဟာခြာတုမလန်လိုက်ရာပေါ့ဟာဒီလောက်ကြီးတော့ငါခြာတုမလန်ပါဘူးပေါ့တရားမသိဘူးဆိုပေမဲ့ဘာမှမသိတာတော့မဟုတ်ဘူးပေါ့။ဘာများသိသေးလို့လဲပေါ့။ကိုယ့်ဟာကိုယ်အမေးအခြေတွေလောက်တာပေါ့ဗျာ။ဘာများသိသေးလို့လဲလို့ဆိုတဲ့ခါကျတော့ငါမတရားတာတော့သိပါတယ်ပေါ့။ကဲပြောစမ်းမတရားတာတွေသိတာတွေဆိုတော့သူများဟာခိုးရင်မတရားဘူး။သူများတတ်ရင်မတရားဘူး။သူများလိန်ရင်မတရားဘူး ਨੇ ပေါ့ဗျာ။အကြမ်းဖြစ်အားဖြင့်မတရားတာတွေကိုကြောက်ရတယ်ပြီးတော့မြင်းပြလိုက်တဲ့ခါကျတော့ဟုတ်ပြီ။ဒါတွေမတရားဘူးဆိုရင်ဒါတွေကိုပြောင်းပြန်လှန်လိုက်မယ်တတ်တာကိုပြောင်းပြန်လှန်လိုက်ရင်မတတ်ဘူးခိုးတာကိုပြောင်းပြန်လှန်လိုက်ရင်မခိုးဘူးဩော်ဒါတရားတာပေါ့
่าเดี๋ยวสิเตียสุดาเลยนอหลุกันเนี่ยตูไล่ด่าบ่ไม่เตียรากะกันสู้เตียรากะกันกองเตียเนี่ยอจูอ่ะกันกองเนี่ยอจูไม่เตียเนี่ยอภิกะกันสู้เนี่ยอภิฮ่าหลุอัจฉะ4แจกเบ้หลุเออดี4แจกก็နေမျိုးอริยะติสสาကြီးကိုกู้ตัวတာဒီอริยะติสสาတရားသိတယ်သိသွားတဲ့ခါကြတော့ဟာမြတ်စွာဘုရားကဘယ်နောင်ဘဝဖြစ်တယ်လို့ယူလိုက်မတော့မဖြစ်ဘူးလို့လည်းဘယ်ယူလိုက်မတော့ဘာဖြစ်လို့လုံးလို့ဆိုရင်တော့ကံကောင်းတာလုပ်တယ်နော်ကောင်းတဲ့လူဖြစ်လိမ့်မယ်ကံဆိုးတာလုပ်တယ်နော်ဆိုးတဲ့လူဖြစ်လိမ့်မယ်လို့ဒီမှာတင်မဲ့ဆရာတယောက်ကနေပြီးတော့လူနာတယောက်ကုတယ်လို့မျိုးလို့ဒီလူမကြော်ဘူးလို့မြတ်စွာဘုရားပြောတော်တာကလို့အဲ့ဒီလိုနဲ့တရားလဲတွေ့မြတ်စွာဘုရားလဲပြန်တွေ့ဟောကျုပ်တွေ့ခဲ့ရတယ်ဗျာဟုတ်ပါနော်ဒါလိုတွေ့တဲ့အခါကျတော့ဟာဒါလိုဆိုရင်တော့ဟေးမြတ်စွာဘုရားပြောတဲ့အရိယတစ္ဆာတရားဆိုတာဣဗ္ဗဒံအတုံးကြတဲ့ဟာပဲလို့ဟောကျုပ်တို့ကဘုရားနဲ့တရားတွေ့တဲ့အခါကျတော့ဒီလိုမျိုးလို့ဖြစ်တော်တာဗျာအဲ့ဒီမှာကျုပ်တို့ကနေပြီးတော့ဘာသာတရားကိုယူထားတဲ့ဟာကိုကြောခိုင်းပြီးတော့ကိုကဘာသာတရားကိုပြန်ယူတာပြီဘာသာတရားကိုကိုကပြန်ယူနိုင်ဖို့ရန်အတွက်ဟုတ်ပါနော်ဘာသာတရားကိုတော့ဘာသာဝင်တော့ဖြစ်နေပြီဗုဒ္ဓဘာသာဝင်တော့ဖြစ်နေပြီဗုဒ္ဓဘာသာတရားကိုယူထားခံရလို့ကိုဗုဒ္ဓဘာသာဝင်ဖြစ်တာဆိုရင်ကျွန်မဲဗျာကိုကဗုဒ္ဓဘာသာတရားကိုယူမှအဲ့ဒီဗုဒ္ဓဘာသာတရားကိုကိုအသုံးချနိုင်မှာမဟုတ်လားအဲ့ဒါမှတခင်ဗျာနော်အဲ့တော့ကျုပ်ကဖြင့်ဖရာတွေ့မှာပဲဟုတ်ဘူးနော်ပွဲသားတွေရဲ့ပြန်ကလွတ်တော်တယ်လို့ဒီလိုပြောရမှာပေါ့ဗျာနော်ပွဲသားတွေကဘာပြောလဲဆိုနောင်ဘွားကနော်နောင်ဘွားနဲ့သူတို့ကပြောတယ်ဗျာအဲ့ဒီနောင်ဘွားပြောတော့ဒီနောင်ဘွားဆိုတဲ့အတိအမြင်ကတမ္မာလားမိစ္ဆာလားလို့ဆိုတဲ့ခါကြတော့ဖြစ်တယ်လို့မြင်တော့တတ္တရမိစ္ဆာဒိဋ္ဌိမဖြစ်ဘူးလို့မြင်တော့ဥစ္စေဒမိစ္ဆာဒိဋ္ဌိမိစ္ဆာကြီးအဲ့ဒီမိစ္ဆာဓာတ်ဖြစ်နေရတာနဲ့မိစ္ဆာဓာတ်ကြီးကကျုပ်တို့ကိုဥသိနေရတာနဲ့ကျုပ်တို့ကတွေးပြီဆိုရင်အဲ့ဒီအတွေ့ရလဲမိစ္ဆာပဲအဲ့ဒီမိစ္ဆာဓာတ်တွေဥသိနေတာနဲ့ကျုပ်တို့ကပြောပြီလို့ဆိုရင်အဲ့ဒီအပြောကလည်းမိစ္ဆာပဲအဲ့ဒီမိစ္ဆာဓာတ်တွေဥသိနေတာနဲ့ကျုပ်တို့ကလှုပ်နေပြီနေနေပြီဆိုရင်အဲ့ဒီလှုပ်တာတွေနေတာကလည်းပဲမိစ္ဆာတွေပဲမိစ္ဆာကမ္မန္တမိစ္ဆာအာဇီဝတွေပေါ့ဗျာဒီတော့ကျုပ်တို့အဖြစ်ဘာသာတရားရဲ့အယူခံနေရသေးသမျှကာလပတ်လုံးကျွန်ကနေမလွတ်ပါဘူးအဲဘာသာတရားရဲ့ယူတာခံရတာကနေပြီးတော့လွတ်အောင်အတွက်ဖျားတည်သွားဖျားပြောတဲ့အရင်တရားပေါ့ဗျာဒါပါလေတို့ဘာပြောနေတာတို့ဖျားတို့ဘာပြောနေတာတို့ဒါကလေးကျွတ်တို့သိအောင်လုပ်ပါကြားပွဲသားတွေကနေပြီးတော့ပြောနေတဲ့စကားနဲ့ကျွတ်တို့ကနေဒါမဆုံးပါနဲ့လို့တို့ပြောရမှာပေါ့ဗျာအဲ့ဒီလိုမျိုးလို့ပြောတဲ့အခါကျတော့ကျွတ်တို့ဖျားကျွတ်တို့ဘာပြောလဲလို့ဆိုတော့ဟာတဲ့ဒုက္ခအရိယတစ္ဆာဆိုတာပြောတယ်ဟုတ်ပါနော်ဒုက္ခပရမတ္ထတစ္ဆာမပြောဘူးနော်သမုဒယအရိယတစ္ဆာဆိုတာပြောတယ်နိရောဓအရိယတစ္ဆာဆိုတာပြောတယ်မဂ္ဂအရိယတစ္ဆာဆိုတာပြောတယ်ဟာဒါလို့ဆိုဒုက္ခအရိယတစ္ဆာဆိုတာဘာလို့အကံပဲကွာတို့ဘုရားရဲ့ဝါဒကကမ္မဝါဒဆိုတော့ဒုက္ခအရိယတစ္ဆာလည်းကံပဲလို့သမုဒယအရိယတစ္ဆာလည်းကံပဲနိရောဓအရိယတစ္ဆာလည်းကံပဲမဂ္ဂအရိယတစ္ဆာလည်းကံပဲကံနဲ့ဆက်လိမ့်မီပြောနေတာတကယ်လို့များဒုဒ္ဒရရနေပြီတကလားဒုက္ခအရိယတစ္ဆာဖြစ်တယ်ဆိုရင်အဲ့ဒီဒုက္ခအရိယတစ္ဆာဘယ်လိုဟာတွေတော့ကံဒီတို့ရနေပြီတော့လူတွေအပေါ်မှာကိုထင်းတယ်လို့ပြောလိုက်တယ်ကိုထင်းတယ်လို့လှုပ်လိုက်တယ်ကိုထင်းတယ်လို့နေလိုက်တယ်ကိုထင်းတယ်လို့ပြောလိုက်ကိုထင်းတယ်လို့လှုပ်လိုက်ကိုထင်းတယ်လို့နေလိုက်တော့ဟောကိုစိတ်ကတော်ရင်တော်တယ်လို့မတော်ရင်မတော်တယ်လို့ ਨੇ လွန်ကျူးကုန်နော်အဲ့လိုလွန်ကျူးပြီလို့ဆိုရင်တော့ကိုယ်ကစကားကလေးတစ်ခုကိုသားလေးပဲဖြစ်ဖြစ်သမီးကလေးပဲဖြစ်ဖြစ်ကိုကပြောလိုက်တာလွန်လွန်ကျူးကျူးပြောလိုက်တယ်လို့ဆိုရင်ကိုကလွန်လွန်ကျူးကျူးပြောတဲ့စကားကပြောပြီးပြီပြောပြီးရင်ပြီးပြီလားဘာမှမရှိတော့ဘူးလားလို့ဆိုရင်ကိုပြောတဲ့စကားကလွန်တော့လွန်တယ်ဟိုတစ်ဖက်သူကိုဆဲလိုက်သလားလိန်လိုက်သလားလွန်မင်းမယ်လို့ပြောပြီးရင်တော့ဒီလွန်တာမရှိတော့ဘူးလို့ကျွတ်တူကထင်တယ်ဗျာဖြစ်ပြဲဆိုပြီးတော့ပရမတ်ကလည်းပြောတာ ਉਹ ဗျဖြစ်ပြဲဆိုပြီးပြောတဲ့အခါကျပြောတာလည်းပြောတာဖြစ်ပြီးပြတ်သွားပြီမရှိတော့ဘူးလို့ဆိုတော့
ม่ชีรอบูโลเว้ยจุดว่าเลยทีเนี่ยแต่แกรอจุดว่าเบียวเลยล้นในสกาวเบียวเลยเบียวบีเลยขาดจ้ารอจุดว่าล้นดูพี่จังเลยเลยเบียวเย่เลยดูพี่จังเลยแต่ก็อยู่อุ้งเหนียวเลยเนี่ยลูเดียวฮะเลยเนี่ยลูกางูลูบีนาวที่ดูว่าลูบีเย่เลยดูพี่มาละมาพี่ละลูเลยไม่เอี้ยนอ่ะแต่ลูเลยพี่เดี๋ยวลูสูรอไอ้ลูเลยพี่ด่าบ้านนี้จะได้ทุ่มเลยลูลูเย่ยี่ก้านกว่าชิวยองอันนี้เป็นอยู่ยองเบี้ยงตามมาแล้วเลยเนี่ยด้วยมันเบี้ยงเนาะลูตาอ๋อแต่เจ้าหนูอ่ะตาบินแต่แกลีเฟจีเลยไล่เดี๋ยวด้วยตาเบี้ยงตามมาแล้วมันเบี้ยงเนาะตัวเล่มมันเบี้ยงอายุเล่มมันเบี้ยงอายุเล่มไม่เบี้ยวมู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 ไม่เบี้ยวเนาะจุดว่ามีมันไม่มีอะไรจุดว่าไปเรื่องมาอู่ยเดรินเล่าเนี่ยอะไรไปจุดว่าเล่นไรด่านเนี่ยพี่ที่อู่เดรินเล่าเนี่ยพี่รออู่เดรินเล่าพี่กับพี่จะตัดพี่สามอยู่เบี้ยวน่ะละไม่เบี้ยวมูไม่เบี้ยวเนาะจุดว่ามันตีอู่ยาเข้าไปเนาะมันตีรอจุดว่าเดรย์ฮะเล่นบีเองงานลู่เล่นพี่บาลาลูมันตีอู่ยาไม่ดีนะไม่ดีอ่ะแม่แต่แกจุดดูเย่อายุเย่เสียเป็นอ่ะเสียบอกอย่างนั้นก็ลาสีบอกด้วยเย่เสียเป็นอะไรไปเสียเป็นไม่เข้าละตายเย่เสียเป็นอายุเย่เสียเป็นอะไรไปเสียเป็นอย่างนั้นก็ลาสีเรื่องใช่ไหมไอ้เสียลูกสุดเลยก็ลาสีเรื่องอะไรเบี้ยวตัวนี้คุกขี้มาลองซ่ากระดาษทุบย่อเลยอลองซ่ากระดาษมาอะไรไปถ้าลองยิงซ่าจริงกระดาษจริงนี่เลยซวยนี่เลยบ่เปล่าถ้าพูดซวยนี่ล่ะลงโน้ตซวยขาจ้ะรอตรุ้ยกะละซี้โหดาควยจีเลยขาจ้ะไม่ลองยิงไม่ซ่ากินอ่ะกะละซี้เนี่ยไม่ดูรอดหูเปี้ยงนี่บ่ดีกะละซี้จ้ะรอจุดว่ามีนัยรู้ล่ะไม่มีนัยมูรู้สรจุดโหมีนาอยู่สรอยู่รู้มีเนอตุ้ยรู้อต้ารู้จ้ะรอจุดว่ามีนัยมั้ยกะละซี้ไม่มีนัยหูอยู่พี่อ๋องควยซี้ท่าได้กะละซี้เลยไม่มีนัยหูအတွေးပြောင်းအသားပြောင်းဖွဲ့စည်းထားတဲ့ကလပ်စည်းလည်းမမြင်နိုင်ဘူးလို့ဆိုတော့ဒီကလပ်စည်းမမြင်တဲ့အခါကျတော့လူလိန်လို့သာပြောရတယ်သူ့ဒီမှာလူလိန်ရဲ့ထူးခြားတဲ့ဝိသေသလက္ခဏာမတွေ့ဘူးဟုတ်ပါနော်အဲ့တော့မတွေ့ပေမဲ့လို့တကယ်လူလိန်မဖြစ်ဘူးလားလို့မေးရင်လူလိန်ဖြစ်တယ်လိန်ပြီးရင်တော့လူလိန်ဖြစ်တယ်ဟုတ်ပါနော်အဲ့ဒါကိုကျွတ်တို့ဖေကဘာပြောတယ်လဲလို့ဆိုတော့လိန်တဲ့သူဟာတဲ့လိန်တဲ့အကျိုးဖြစ်တယ်လိန်နေအကျိုးကကိုယ်လိန်ခံရတာမဟုတ်ဘူးလိန်နေသူဖြစ်တာလိန်နာလိန်နေလုပ်ငန်းကိုလုပ်ရင်လိန်သူဖြစ်တယ်တတိတံပါကံဇနေတိဆိုတာလိန်နာကဟုတ်ဘူးနော်လိန်နာနဲ့တူတဲ့လူလိန်လူလိန်ဖြစ်တာဒါလို့ဆိုအကျိုးနဲ့ကံနဲ့ကတူမနေဘူးလားဟောရှေးခါကအကျိုးဆိုရင်တမျိုးမြင်တတ်တယ်ဗျဘယ်လိုအကျိုးမြင်တယ်လဲဆိုသူများပြည်စည်းခိုးရင်ကိုပြည်စည်းအခိုးခံရတတ်တယ်လို့တကယ်ကတော့သူတော်အကျိုးပေးတယ်သူတော်အကျိုးပေးတယ်လို့ဆိုတာကကိုကသူများပြည်စည်းခိုးလို့ရှိရင်ကိုပြည်စည်းဆုံးရှုံးမှာမဟုတ်ပဲအခိုးခံရတဲ့လူဆုံးရှုံးမှာတကယ်တော့အကျိုးပေးပြီလို့ဆိုလို့ရှိရင်အခိုးခံရတဲ့သူရဲ့အဖြစ်ကသူ့လာဖြစ်ပါမလားခိုးတဲ့အဖြစ်သူ့လာဖြစ်မှာပေါ့သူကခိုးပြီလို့ဆိုလို့ရှိရင်သူ့အခိုးခံရတာမဖြစ်ဘူးသူတခိုးဖြစ်မှာဒါလေးကလည်းကျွတ်တို့ပမာတွေမတိလိုက်တမဖြစ်ချင်းတော့ကိုကသူများမျက်စိကားအောင်လုပ်တယ်ကိုမျက်စိကားမှမလားဗျာကိုလုခံရတဲ့သူမျက်စိပဲကားမှပေါ့ဒါပြန်အကျိုးမပေးဘူးလားလို့မင်းအကျိုးပေးတယ်ဘယ်လိုအကျိုးပေးတော့စေသူများမျက်စိကားအောင်လုပ်တဲ့သူဖြစ်နေတယ်ဒါအကျိုးပေးတာဗျာဒီအကျိုးကိုမသိဘူးဆရာဝန်းတွင်တို့များအဘိဓမ္မာတွေဘာတွေတင်ဘူးလေလားမသိဘူးဟုတ်ကဲ့နော်တင်းကြိုတို့ဘာတို့ပေါ့နော်တင်းကြိုတို့ဘာတို့မှာဆိုလို့ရှင်ကုသိုလ်စိတ်ဝိဘတ်စိတ်ဆိုပြီးတော့နှစ်ခုရှိတယ်မဟာကုသိုလ်စိတ်က၈ပါးရှိတယ်မဟာဝိဘတ်စိတ်ကလည်း၈ပါးပဲမဟာကုသိုလ်စိတ်ရဲ့ပထမစိတ်ကသောမနတ္တဒါဟုညာဏတမ်းမြောအတ္တခါရိကစိတ်ဆိုရင်မဟာဝိဘတ်စိတ်ကြတော့လည်းသောမနတ္တဒါဟုညာဏတမ်းမြောအတ္တခါရိကပဲကြီးစံအတူတူပဲဗျနော်ကုသိုလ်စိတ်နဲ့ဝိဘတ်စိတ်ကအတူတူပဲအခုလည်းပဲသူများပြည်စည်းခိုးတယ်ဆိုလို့ရှင်ခိုးပြီးသွားပြီမလို့ခိုးတော့အတိုင်းပဲသူကဖြစ်နေတခိုးဖြစ်နေအဲ့ဒီတခိုးဖြစ်နေတာကို
อซูยะนี่ตีลุหมูโลရှင်บีญก็นี่ตีลุหมูโลนะคู่มาตะคู่สู่แล้วแม้ๆยี่ตาดันนี่โทษท่าล่ะค้านให้เนาะเสร็จมาเนาะดีตะคู่ไอ้เนี่ยต้องตึกทอดออกมาหมอบุเนาะเออหลุนะพูมาตะคู่ဆိုပြီးတော့ဇာရန်ကြီးထိုးထားခံရရင်ရှက်ပြီမဲ့ဇာရန်တော့အထိုးမခံရဘူးသူ့တကူလုံးတကူဖြစ်သွားပြီလို့ဆိုရင်တော့ရှက်သေးတော့ရလားရှက်ဘူး तू သိမှမသိတာကြီးတော့ तू တကူဖြစ်တာတော့ तू မသိဘူးနော်မခိုးခင်တော့ तू လူရိုးဟုတ်ဘူးနော်ခိုးလဲခိုးလိုက်ရောလူရိုးသေးပြီ तू တကူပဲကြံတော့တာမဟုတ်လားตุโกไรผิดตัวอ่ะเนาะหลูยูอ่ะแลตุโกไรผิดแค่ดาอะคู่ตะโคอ่ะแลตุโกไรผิดดานะพูษารันโทกันอ่ะเลยสร้าข้องบองเกลีอุบบองเกลีป้องทายังบดุมะเนี่ยมาหมออูเนาะตุโกไรนี้ตะโคผิดตัวดาจ้ะรอตูบามาไม่ตัดไหนเนาะอูเนาะจุตุพยาเอ๊ะดิหลูပြောดิเผียตะเกยพยาเนี่ยด้วยเนาะขะมะดูอ่ะเอ๊ะดิหลูမျိုးติดตัวมาเนาะตุโกเวตะโคผิดတော့โคจินเลยโคจินတော့แลเวตะขาตัดပြီးတော့อาฏิณาทานะกันဆိုပြီးတော့ခိုးတဲ့လုပ်ငန်းကိုပြန်လုပ်တယ်ခိုးတဲ့လုပ်ငန်းလုပ်တဲ့ကံကျူးတဲ့အခါကျတော့လည်းပဲတခိုးပဲပြန်ဖြစ်ပြန်တယ်ဒါလို့ဆိုတော့ဒီလူကကောင်းနိုင်သေးပါအောင်တော့မလားတခိုးဖြစ်သွားပြီဆိုတော့เนาะအဲ့ဒီလိုနဲ့ဒီလူကတော့ဖြင့်ပျက်စီးသွားပြီလို့ဒီလိုမျိုးကိုပြောရတယ်ပေါ့เนาะဒါဟိုကျွတ်ုဘုရားပြောတယ်ကျွတ်ုဘုရားကတန်တရာကိုပြောတယ်တန္တရာဆိုတာဝုသုံးမားနဲ့လဲတာလို့ဒီလိုပြောတယ်အဲ့ဒီဝုသုံးမားဆိုတာကခိုးကျင်တာကကိလေသာဝခိုးတာကကာမဝတခိုးဖြစ်တာကဝိပါကဝတခိုးဖြစ်လို့မလို့ထပ်ခိုးကျင်တယ်ဆိုတာကတော့ကိလေသာထပ်ပေါက်တယ်ကိလေသာဝမလဲဘူးလားဒီလိုဆိုတော့ကျုတုဘုရားကတန္တရာကိုပြောတယ်ကျုတုဗုဒ္ဓဘာသာရဲ့အယူခံထားရတဲ့ဗုဒ္ဓဘာသာဝင်တွေကတန်ត្រာကိုပြောပါတယ်ဘယ်လိုပြောတော့လို့ဆိုတော့အရင်ဘဝကတည်ခဲ့လို့အခုဘဝမွေးတာတဲ့အခုဘဝတည်ရင်လဲနောက်ဘဝမွေးဦးမှာတဲ့အဲ့ဒီလိုမျိုးလို့မွေးမွေးတည်တည်မပြတ်တယ်လဲဇာတိဖြစ်နေရတာတန်ត្រာပဲလို့ကျန်နေမှာကိုဆိုတယ်ဗျာမိလိန်ဒပညာဝတ္ထုကျမ်းဆိုပြီးတော့ကိုဟိုလွန်ခဲ့တဲ့နှစ်2000လောက်ကရေးခဲ့တဲ့ကျမ်းစာထဲမှာကိုအတိရင်းဆိုတယ်ဗျာမှားလိုက်သမားဖြစ်ချင်းပေါ့မြတ်စွာဘုရားကပြောတဲ့တန်ត្រာကတော့ဟိုဘက်ဘဝကတည်ခဲ့လို့ဒီဘက်မွေးတယ်လို့မပြောဘူးဒီဘက်ဘဝကတည်လို့နောင်ဘဝမှာမွေးတာဟာတန်ត្រာလို့မပြောဘူးမြတ်စွာဘုရားပြောတဲ့တန်ត្រာကတော့ခိုးကျင်လို့မလို့ခိုးတယ်ခိုးလို့မလို့တခိုးဖြစ်တယ်တခိုးဖြစ်လို့မလို့ခိုးကျင်တယ်ဟောသူအားလေးနဲ့သူလူပေါ်မှာလဲနေတာနော်အဲ့တော့မြတ်စွာဘုရားပြောတဲ့တန်ត្រာကလူတဲမှာတန်ត្រာလဲတယ်ဟုတ်ဘူးနော်ကျုပ်တို့အရက်ကတိနေတဲ့ဗုဒ္ဓဘာသာရဲ့အယူခံထားတဲ့ဗုဒ္ဓဘာသာတွေကတော့တန်ត្រာတဲမှာကျုပ်တို့ကလဲနေရတယ်လို့ဒီလိုမျိုးလို့မထင်ဘူးလားဗျာကဲလွဲလိုက်တာဗျာနော်အဲတန်ត្រာတဲမှာလူလဲနေတာလားလူတဲမှာတန်ត្រာလဲတာလားလို့ဆိုတော့တကယ်လဲတာလူတဲမှာလဲတာဟုတ်ဘူးနော်အဲ့ဒီလိုမျိုးလို့ကျုပ်တို့ဘုရားကတော့တကယ်ဘုရားစီသွားရင်ပြောပြီဗျာတကယ်ဘုရားစီသွားလို့ဘုရားကတန်တရာပြောတာဟာဩတန်တရာဆိုတာဒုက္ကံနေဟုတ်ဘူးနော်ဒုက္ကံနေလို့လို့ဒုက္ကံလို့သူဖြစ်ကံလို့သူဖြစ်တဲ့အခါကျတော့လေဒီတိုင်းတိုင်းပြီးမသွားပဲနဲ့ထပ်ကံလို့ချင်းကိလေသာပေါက်တာပေါ့ဗျာထပ်ကံလို့ချင်းတော့လေလှုပ်ချင်တာရင်ဖြတ်မထားနိုင်တော့ထပ်ပြီးကံလို့ထပ်ပြီးကံလို့တော့လည်းပဲကံလို့တဲ့သူတခါထပ်ဖြစ်မလဲဘူးလားအဲ့ဒီလိုတန်တရာလဲနေတဲ့အခါကျတော့ဘလို့လဲပန်းလဲပန်းများတဲ့အခါကျတော့ကိုယ်လှုပ်တဲ့ကံကခိုးတာဆိုရင်တခိုးပုံကပေါ်လာတယ်ကိုယ်လှုပ်တဲ့ကံကလိန်တဲ့ကံဖြစ်ရင်လူလိန်ကံကလူလိန်ပုံကပေါ်လာဟုတ်ဘူးနော်ကိုကနေပြီးတော့ပတိစိတ်တဲ့ကံလှုပ်ရင်ပတိစိတ်တဲ့ရုပ်ပုံကပေါ်လာမယ်နော်အဲ့ဒါလိုပေါ်လာတာကိုတတ္တလို့ပြောရတယ်နော်ထင်ရှားလာတာကိုပါဠိလိုခေါ်ရင်တတ္တလို့ခေါ်တယ်ထင်ရှားချက်ကိုပါဠိကတတ္တလို့ခေါ်တာဖြစ်တယ်ထင်ရှားချက်ရှိတယ်လို့ဆိုတာကြတော့တတ္တဝါလို့ပြောရတယ်ဝါဆိုတာရှိတယ်လို့ပြောတာတတ္တဝါဆိုတာသူ့မှာထင်ရှားချက်တခုရှိနေတယ်ဘယ်လိုဆိုလိုတာပေါ့ဗျာနော်တကယ်လို့ဒါတခါကြီးကနေပြီးတခါလား
อาบดีใส่แต่โรงงานนี่ไปลงเลยสิอาบดีตะมาจีไม่ทิ้งช้าอูล่ะครับทิ้งช้าเลยตะแกลุเมียตุเมียเตรวยโหช่าวเล้งนี่ได้ดูสิสู้ยินอาหลูเล้งจีဟုတ်ပါတော့ဩအဲ့ဒီလိုမျိုးလို့ထင်ရှားလာတယ်ဒါဘာလို့လို့ထင်ရှားတာတော့ဆိုခုနတန်ត្រာတွေလဲလို့ဟုတ်ပါတော့တန်ត្រာတွေကဘာလို့လို့လဲတာဆိုကံလုတ်တာကံလုတ်တော့ကံလုတ်သူဖြစ်တယ်ကံလုတ်သူဖြစ်တော့လည်းပဲမနေနိုင်ဘူးကံထပ်လုတ်ချင်းပြန်တယ်ကံလက်ခံတတ်ပြီးလုတ်ချင်းပြန်တော့လည်းကံထပ်ပြီးလုတ်တယ်ဘယ်လိုမဟုတ်လားကံတော့အဲ့ဒီလိုမျိုးလို့ဆက်ဖြစ်သွားပြီလူပေါ်မှာဆက်တစ်ခုဝင်သွားပြီအဲ့ဒီလူပေါ်မှာဝင်သွားတဲ့ဆက်ကိုตันตระเสร็จดูขอราบ่เนาะดีตันตระเสร็จဝင်တဲ့ခါကျဒီตันตระเสร็จကပုံတစ်ခုပေါ်လိုက်တယ်အခိုးပုံလားလူလိန်ပုံလားဘိဇာပုံလားပတိသမာပုံလားတရားသမာပုံလားပုံပေါ်လိုက်တယ်အဲ့ဒါတတ္တဝါဟုတ်ကဲ့เนาะအဲ့ဒီတတ္တဝါကိုဒီတတ္တဝါပုံဟာကောင်းသလားမကောင်းဘူးလားအကျုပ်တို့ကြည့်ရမှာပေါ့ဒီတတ္တဝါပုံဟာတိုးတက်သလားဒီတတဝါပျက်စီးတာလားပျက်စီးတဲ့သူလားတတဝါမြင်ရင်တော့တိုးတက်သလားပျက်စီးသလားလို့မမြင်တော့ပေဘူးလားဘိဇာနေတဲ့ကံကိုလှုပ်ရင်ဘိဇာဆိုတဲ့ပုံမပေါ်ပေဘူးလားဘိဇာနေတဲ့ပုံပေါ်နေပြီဆိုရင်ဒီသူဟာတိုးတက်တယ်လို့ပြောမလားပျက်စီးတယ်လို့ပြောမလားဩပျက်စီးတယ်လို့ပြောမလားပျက်စီးတယ်ဆိုတာပါဠိလိုဆိုရင်အနိစ္စပဲဟုတ်ပါတော့အနိစ္စဆိုတာကဓာတ်ကလေးတွေရဲ့အပေါ်မှာတင်ရမှာမဟုတ်ဘူးဓာတ်တွေရဲ့လက္ခဏာမဟုတ်ဘူးตัตตวะရဲ့လက္ခဏာဟုတ်ဗနောပိစားနေတဲ့ตัตตวะဟာပျက်စီးနေတယ်လို့မြင်နေရပြီလို့ဆိုရင်ဩဒီပိစားပုံကြီးဖြစ်ငါမရကျင်ပါဘူးမဖြစ်တော့ပြီဘူးလားဗျာမရကျင်ဘူးဒီပိစားဖြစ်ရတာဖြင့်စိတ်ပြက်လိုက်တာဒီပိစားဖြစ်ရတာဖြင့်စိတ်ပြက်လိုက်တာလို့ဖြစ်မှာတော့ဒီပိစားကိုသူသမှုရိယာရှိပါအောင်တော့မလားဒီပိစားလိုချင်လှကြည့်ရဲ့လို့တွေ့တာတဲ့စိတ်ဖြစ်ပါအောင်တော့မလားမပြစ်တော့ဘူးဆိုသမှုရိယကွာသွားပြီသမှုရိယကွာသွားလို့ရှင်ဘိဇာဖြစ်ကြောင်းသမှုရိယတောင်သူ့မရှိတော့ဘူးဆိုရင်နောက်ထပ်သူဘိဇာပါတော့မလားဟောဘိဇာကံនិရောဓမှာမဟုတ်လားဗျာနော်ဒီဘိဇာဖြစ်ကြီးကသူ့ပတ်ပြီးနေနေပြီလို့ဆိုတော့ဒီသူမလောက်တာမချက်တာဒုက္ခရောက်တာဗျာနော်ဒါကြောင့်ဒီသူပြည့်စည်နေတာဒီလိုဆိုဘိဇာပုံကြီးကပြည့်စည်နေတယ်လို့ရှင်မြင်တာလားကောင်းနေသလားဆိုးနေသလားလို့မြင်ဆိုးွားနေမှာမဟုတ်လားဟုတ်ဗနောဆိုးရနေပြီလို့ဆိုဆိုးရတာကိုပါဠိလိုခေါ်ရင်ဒုက္ခလက္ခဏာလို့ခေါ်မှာပေါ့နော်ဒီအနိစ္စလက္ခဏာဒုက္ခလက္ခဏာဆိုတာဓပ္ပရမကလေးတွေရဲ့လက္ခဏာမဟုတ်ဘူးနော်အကောင်ပလောင်တွေရဲ့လက္ခဏာအကောင်ပလောင်ဆိုတာလည်းဒီခွေးတွေလိုနွားတွေကိုပြောတာမဟုတ်ဘူးနော်လူမှာထင်ပေါ်နေတဲ့အကောင်ပလောင်ဟာဒီသူကတော့ပေးကန်းတတ်တဲ့သူကြီးအလူတကာကြီးပေါ့ဟာဒီသူကတော့ခိုးဆိုးတတ်တဲ့သူကြီးတခိုးကြီးပေါ့ဒါထင်ပေါ်နေတဲ့တတ္တဝပုံကိုပြောတာနော်ဒီပုံရဲ့လက္ခဏာကျွတ်တို့ကြည့်ကြပါမာဒီပုံရဲ့လက္ခဏာကြည့်မှာဒီအကောင်တွေကိုကျွတ်တို့ကနေအနိစ္စလက္ခဏာမြင်ဒုက္ခလက္ခဏာမြင်တကယ်လို့မြင်ဒုက္ခလက္ခဏာဖြစ်နေတဲ့ခုနဘိဇာပုံကိုမြင်ရတဲ့အခါမှာဒီကောင်ကိုအတုံးကြတယ်လို့မြင်မလားအတုံးမကြဘူးလို့မြင်မလားအတုံးမကြဘူးလို့ဆိုရင်အတုံးမကြဘူးလို့ဆိုတာအနစ်တရားမရှိဘူးလို့ပြောတာပဲအနတ္တရဲ့နာမည်ဒီဘိဇာပုံကိုအနိစ္စဖြစ်တဲ့ဒုက္ခဖြစ်တဲ့အနတ္တဖြစ်တဲ့ ਨੇ မြင်မှတော့ဒီဘိဇာကိုဘယ်ကွာနေပြီးတော့ကြိုက်နှစ်သက်ပါအောင်တော့မလဲဗျာနော်ဘိဇာဖြစ်ရတာကောင်းနေကွာဘိဇာရတာပျော်နေကွာဘိဇာရတာငြိမ့်နေကွာ ਨੇ သူလုံးနိုင်ပါအောင်တော့မလားဗျာသူ့ပုံကြီးရဲ့ပျက်စီးနေတဲ့အဖြစ်ဆိုးဝါးနေတဲ့အဖြစ်အတုံးမကျနေတဲ့အဖြစ်ကိုမြင်ပြီလို့ဆိုတဲ့အခါကျတော့သူဒါညင်းငွေ့ပြီဗျာသမှုရိယခွာပြီဒီလိုများသမှုရိယခွာလိုက်ရင်သူနောက်ထပ်ဘိဇာကျင်တဲ့စိတ်ပေါ်ပါအောင်တော့မလားမပေါ်တော့ဘူးဆိုရင်သူဘိဇာဖြစ်တာဖြစ်ပါအောင်တော့မလားအဲဒါဟာကံမနိရောဓာဘိဇာမဖြစ်ကျင်တော့ဘူးဆိုရင်ဘိဇာတဲ့ကံသူလုံးလို့ရပါမလားဘိဇာတဲ့ကံလုံးလို့မရတော့ဘူးဆိုရင်ဘိဇာတဲ့ဝိဘက်ရောဖြစ်ပါအောင်တော့မလားဘိဇာတဲ့ဝိဘက်လည်းမဖြစ်တော့ဘူးဆိုရင်နောက်ထပ်ဘိဇာကျင်တဲ့ကိလေသာရောပေါက်ပါအောင်တော့မလားဟောဒီတန္တရာဆက်ပြပြီဒီတန္တရာဆက်ကနိရောဓာလို့ဒီလိုပြောရမှာပေါ့နော်နိဗ္ဗာန်ကအဲ့ဒါလို့ဖြစ်တာဟုတ်ဒါနိရောဓအရိယတစ္ဆာအခုနောက်တော့ဟာညီးငွေတာကသမုဒိယအရိယတစ္ဆာအခုနောက်တော့ဟာဒီတတ္တရဲ့အဖြစ်ရဲ့အနိစ္စဒုက္ခအနတ္တလက္ခဏာမြင်တာကဒုက္ခအရိယတစ္ဆာမြင်တာဒုက္ခအရိယတစ္ဆာကဘယ်လိုမြင်ရမှာကျွတ်တော့ဒုက္ခအရိယတစ္ဆာမမြင်မဲနဲ့ဒုက္ခပရမတ္ထတစ္ဆာသွားမြင်တဲ့အခါကျတော့ဒီဒုက္ခတွေပါတယ်လောကီစေဧကတိတိတွေကတစ်ခုခုရဲ့
ผิดๆบีเปียเปียตัวได้อเนกษาตัวเหมือนเนาะปี้บาเลยยอจุตุเบลูมันไม่ถั่วไหนเนาะถ้าบาดาเยอายุขันอะไรตู่ดิเยตาติเรติเจ็บพอเปียเจจွ่นนี่กูไอ้หลูမျိုးนี้เนี่ยตัวนี่พี่รอสกากะลีตะผองๆเปียวพี่ตะกะละเหมี่ยวถ่าราเปียจุตุลุ่มเหมี่ยวหมูไม่เป้อูอะคุณน่ะပြောดิหลูမျိုးหลูจุตุอ่ะจี้บีเลยสวยงาတော့ทุกข์อริยะติสสาโกพระธีตวายด้วยบีตมุริยะอริยะติสสานิโรธอริยะติสสาเมฆอริยะติสสาเนี่ยพระเนี่ยด้วยบีสวยด้วยบีဟုတ်ป่ะเนาะพระเนี่ยด้วยหลูอริยะติสสาฤด้วยบีสวยแกดิปรมัตถ์ကလေးเนี่ยจุตุညှိနိုင်มาတော့မလားปรมัตถ์เนี่ยမညှိနိုင်တော့ဟိုอริยะติสสาตีบีสวยอริยะติสสาตีตาตีတယ်ดูမလုံးနိုင်ဘူးလို့ရှိပါမလားဗျာตีရင်တကယ်လို့ဒုက္ခอริยะติสสาဖြစ်တယ်အရာဖြစ်တယ်กุกันเตียาก็กุบัดနေတာကိုဆိုကြပါဆိုပြကိုကသူများย้ายလိုက်မယ်ย้ายပြီးတော့ย้ายดูတော့ဖြစ်ပြီย้ายดูဖြစ်ရင်မย้ายခင်တော့လူမဟုတ်တော့ဘူးမย้ายခင်တော့လူမဟုတ်တော့ย้ายดูဖြစ်တဲ့သူကကိုย้ายတာကိုမကောင်းအားဖြင့်မွေပန်းခြင်းတတ်ဘူးဒါလို့သူတော့ဒီလိုย้ายလိုက်တာပဲကောင်းတယ်လို့ထောက်ခံတာမဟုတ်လားဗျာเออไอ้ห่าโหมาทอกขันတော့เว้ยเนี่ยหาง่าย้ายตาอ่ะတော့ तू อ่ะหลูเดียวเว้ยง่าก็หลูเดียวเว้ยง่าหลูหลูเดียวก็ตู้หลูหลูเดียวกูย้ายผู้เบ้อาจารย์ชื่อมาတော့หลูหลูอ่ะหนีพี่တော့ဖြက်ซี้ดาမျိုးนาจีนซีดาမျိုးเบ้หลุหลุဖြစ်มาတော့ तू ง่ามวยท่าได้ตาลิตะมีลิဖြစ်อုံးတော့တော့มาง่ามาမဟုတ်เว้ยง่าย้ายเลยหลูนาเองงานาราမဟုတ်ဘူး तू นาราเอ้อหลุဆိုတော့ตัวงามมาหมดเว้ยเพิ่นเจ้างาตู่ย้ายอ่ะมะเลยตัวเนี่ยตู่ลุลุละละกะเลยสิบาดีล่ะดูพี่อ่ะมาบ่เนาะเอ้อห่าก็หมดเว้ยเนี่ยกูย้ายไล่ตากูอ่ะย้ายตู่ผิดตัวได้แต่ขะจ๋าดิโลตู่တော့ดิโลย้ายมาပဲก้าวเนะลูกกูอ่ะลุบดีลุสุดแล้วขะจ๋าเหล่บีบ่เปียเนาะเอ้กูอ่ะย้ายตู่ผิดลงบ่ลุนอกเลยเว้ยอะกั่วกะเลตะกั่วไม่เปลี่ยนไล่เนี่ยตะคาถ้าย้ายจินย้ายจินลงบ่ลุตะคาย้ายย้ายลงบ่ลุตะคาถ้าพี่တော့ย้ายตู่ผิดเนะสุดကြာတော့လူကလူဘလူလူတရေဟုတ်ဗနော်ဖြစ်တော့မှာဗျလူဘလူလူတရေဆိုတာတကယ်ဘလူနော်တကယ်တရေနော်စားတဲ့ကဘလူကတကယ်ဘလူမဟုတ်ဘူးနော်ပြောမစို့အရက်ထဲကတရေကတကယ်တရေမဟုတ်ဘူးနော်ဒေါသကြီးလာပြီလောဘကြီးလာပြီဆိုရင်ရိုက်တာပုတ်တာပဲမဟုတ်လားစိတ်တူတာဟုတ်ဗျာနော်အဲ့ဒါလိုရိုက်ပြီးပုတ်ပြီလို့ဆိုလို့ရှိရင်ကြောက်စရာမကောင်းဘူးလားရိုက်တူပုတ်တူဆိုတာကြောက်စရာကောင်းတဲ့တူဆိုတာဘလူးတို့တရေတို့ဆိုတာကြောက်စရာကောင်းတဲ့သူတွေရဲ့နာမည်ပဲဗျဟုတ်ဗနော်ရိုက်ပါရိုက်ပါများပြီလို့ဆိုတဲ့အခါကျတော့လက်ကလည်းရင်းလာပြီဆိုတခါလာဒုတ်ဆွဲတခါလာဒုတ်ဆွဲကျွတ်တို့ဆရာများများကျွတ်တို့ငငယ်တော်များတဖက်ပိုင်းချခံရတာဒီလားကျွတ်တို့ကလည်းနည်းနည်းကြီးလာတဲ့အခါကျဒုတ်တွေလျှောက်ဖွက်ထားဒုတ်တွေကိုလျှောက်တခါတည်းချိုးပြီးတော့တခါတည်းဟုတ်လားနောက်ဖေးကုန်းပြေပေါ့ဒုတ်ကြတာအကြောင်းသားကြီးဆိုတဲ့လူတွေကပေါ့နော်အဲဖုန်းကြီးကလည်းပဲဒုတ်တွေပဲတတ်တာပဲเจ้าหน้าတွေကလည်းဒုတ်တွေကိုဖွက်လိုက်ချိုးလိုက်ပေါ့ဗျာလုံးကြတာပေါ့เนาะပြောမလို့တော့ကျုပ်တို့ဘုန်းကြီးอ่ะဘုန်းကြီးဖြစ်ပြီမလို့လည်းပဲကျုပ်တို့အနေနဲ့ဖြင့်တရေမျက်နှာမြင်ရတာကြာနေရပဲကြောက်ရတာဗျာဒီလားဘာလို့လဲဆိုတော့တရေဆိုတာနောက်ထပ်ဒီချာရှိတာမဟုတ်ဘူးဒါလို့ကြောက်စရာကောင်းတဲ့အဖြစ်ဘလူးဆိုတာလည်းနောက်ထပ်ဒီချာရှိတာမဟုတ်ဘူးဒါလို့ကြောက်စရာကောင်းတဲ့အဖြစ်ကိုပြောတာဗျာเนาะတကယ်တော့အဲ့ဒီသူမြင်ရတာကတကယ်ပိုကြောက်စရာကောင်းတယ်လို့ပြောရမှာပေါ့เนาะအဲ့တော့ไอ้หลุမျိုးหลุตะแยผิดตุบลูผิดตุสุดแล้วห่านี่กะตุ๊ดตัวลุษะชิเลยพี่တော့หนีไปสู้จิ้มย้องตัวတော့ล่ะบ่เนาะเอ้ลิงษะชิแลเลยปอมันแลไม่ปอมันล่ะกูดูไม่ซินซ้าไหนมูเลิงน่ะเว้ยโคษะชิแลโคขันมาล่ะไม่ขันมาล่ะกูไม่ซินซ้าไหนมูโคเอ้หลุเนี่ยหลูก็ဖြင့်หลูซูผิดတော့ล่ะလို့ပြောจ้ะหลูซินไม่มีတော့ล่ะบ่เปียเนาะเอ้หลุหลูซินไม่มีတော့ได้อภิยောက်တော့พุทธบาตาลุกฉินตะหลอกลุกဟုတ်ပြီနော်ဒီသူကတော့တခိုးကတော့တခိုးပဲလိန်ထားတဲ့လူတယောက်ကဗုဒ္ဓဘာသာလုပ်ရဲ့ဗုဒ္ဓဘာသာလုပ်ချင်တဲ့လောက်လုပ်သူ့လူလိန်ကတော့လူလိန်ပဲလို့ပြောရမှာမဟုတ်လားဗျာအဲ့လိုမျိုးလို့ဖြစ်တဲ့အတွက်တကယ်ဗုဒ္ဓဘာသာမဖြစ်ပါဘူးဗုဒ္ဓဘာသာရဲ့အယူဓာခံရတဲ့သူပါလို့ဒီလိုပြောရမယ်ပေါ့ဗျာနော်အဲ့တော့ဗုဒ္ဓဘာသာရဲ့အယူခံရတဲ့အဖြစ်ဟာတော့ဖြင့်စိတ်ညစ်စရာကောင်းပါတယ်ပေါ့အဲ့လိုမျိုးမဟုတ်အောင်ကိုကနေပြီးတော့ဗုဒ္ဓဘာသာကိုအတော့ဘယ်လိုကြတယ်လဲလို့စောကြောပြီးတကလားယူနိုင်တဲ့အဆင့်ကိုရောက်ကြပါသေးလို့ပြုတော့ဒီလိုပြောရမှာဗျာနော်ကိုကဗုဒ္ဓဘာသာယူတယ်ဆိုရင်တော့ကိုအတော့ကြမှယူမှာပေါ့ तू ကကိုအတော့ဘာခံမှာလဲဟုတ်ပါနော်အဲဒုက္ခအရိယတစ္ဆာကို तू ပြမှာလားသမုဒယအရိယတစ္ဆာကို तू ပယ်မှာလား
นิโรธอริยะทิศาก็ดูไส้หน่อยมาล่ะไอ้นี่ดิโกญွ่นเนี่ยเตียหอกล่ะจุตุพะยาไอ้นี่ดิญွ่นเนี่ยเตียเว้ยไอ้นี่ดิโกญွ่นเนี่ยพะยาเนี่ยเตียสิเนาะฮ่าดูไอ้นี่เตียก็ดูอยู่อ่ะมั้ยบาเพลออยู่มาတော့ดูอะต้องจาลงอยู่มาဟုတ်ป่ะเนาะเอ้ยเค้าเนี่ยว่าพุทธบาตาတော့อยู่ท่าได้บาต้องจาลงอยู่ล่ะรู้สึกไม่ติดเปรงก็อยู่ล่ะรู้สึกไม่ติดบดุสีมาอยู่ล่ะรู้สึกไม่ติดจุดว่าไม่ติดอะไรเลยสุดอ๋อกูก็ဖြင့်พุทธบาตาဖြင့်နေရပြီမဲ့พุทธบาตาကိုกูก็อยู่ท่าတာမဟုတ်ပါဘူးကိုကိုพุทธบาตาကอยู่ท่าတာခံရတာပါလို့ဒီလိုပြောออกมาပေါ့ဗျာเนาะအဲ့ဒီလိုพุทธบาตาရဲ့อยู่ราခံရပြီလို့ဆိုတော့พุทธบาตาကြီးอ่ะပေးမဲ့ Jesus ဘာမှမရဘူးဟုတ်ဘူးเนาะพุทธบาตาရဲ့လုပ်ငန်းนี่တော့မပြတ်တယ်လဲဆက်လုပ်နေရလိမ့်မယ်ဘာလို့ကိုကพุทธบาตาကိုအကောဗုဒ္ဓဘာသာဖြစ်တဲ့အတွက်ဗုဒ္ဓဘာသာလုပ်ငန်းတော့လုပ်ရလိမ့်မယ်အလုပ်တော့လုပ်ရပြီးတော့ကျေးဇူးတော့ဘာမှမရဘူးလို့ဆိုရင်ဒါကျွန်မယ်ဗျာဟုတ်ဘူးနော်ဒါကျွန်တော်ဖြစ်ကလွတ်နိုင်ကြပါစေဟုတ်ဘူးနော်ကိုယ်ကံတရားတွေကကိုယ်ပတ်နေတာကိုတကယ်ကိုယ်ကြီးလက်ရောက်ဒုဒ္ဓတိမြင်နိုင်ကြပါစေဟုတ်ဘူးနော်မြင်ပြီးတကလားဟာငါဒီကံကတော့ဖြင့်တကယ်ပဲဒီကံကြီးဟာသန္တရာဆိုတာလဲပြီးတကလားငါပုံကူကအဲ့ဒီကံပုံကြီးငါပေါက်နေသေးပါလားအဲ့ဒီပုံကလည်းပဲငါလက္ခဏာတွေကြည့်လိုက်ရင်ဖြင့်ပြက်စီးနေတာဆိုးဝါးနေတာအတုံးမကျနေတာလို့သိပြီးဟာဒီပုံကြီးဖြင့်ကိုယ်ညင်းငွေနိုင်ကြပါစေပြောရမှာပေါ့နော်ဒီပုံကြီးညင်းငွေပြီဆိုဒီကံကိုမလိုချင်ဘူးဒီကံကိုမလိုချင်တော့ဘူးဆိုဒီကံကိုကျွတ်လို့နေပြီးတော့ကိုခိုးပြီးနောက်ကိုရလာတာလေးပေါ့မှာကျေနပ်ပြီးခိုးခြင်းစိတ်ကပေါက်လာတာကိုကနေပြီးကံလုတ်ပြီးတော့ဒီကံကိုမကျေနပ်တော့ဘူးဆိုရင်ဒီကံကမဖြစ်တော့ဘူးဗျာအဲ့ဒါလို့ねကံရဲ့ချုပ်ရဖြစ်တဲ့និရောဓလွတ်လပ်မှုကိုရောက်ကြပါစေဟုတ်နော်အော်တို့ဘုရားပြောတဲ့လွတ်လပ်တယ်လွတ်လပ်တယ်ဆိုတာတို့ကိုယ်နှုံနှလုံးတွေကတို့လူတွေအပေါ်မှာမှမယွင်ချွတ်ချွတ်ချော်ချော်တွေကိုပြုမိပြီးတို့ကဒီပြုမိတဲ့ဟာလေးကိုตายရပြီထပ်ပြုခြင်းထပ်ပြုခြင်းနဲ့ပြုနေတာကြီးပတ်နေတာကိုဒုက္ခရတာမလွတ်လပ်တာပါလားဟုတ်နော်အဲ့ဒီလိုပတ်နေတာကြီးကိုဘယ်သူမှခွာမပြစ်နိုင်ဘူးကိုယ့်ဘာသာကိုခွာရင်ခွာရော့ပဲပေါ့နော်အဲ့ဒီလိုပတ်နေတာကိုဖះခွာနီးကိုပေးလိုက်တဲ့အခါကျတော့ကျုပ်တို့ကနေပြီးကလာဟောဒီကံနေရာတို့ပတ်နေတာတို့ကိုမလုံနိုင်အောင်ကိုပတ်နေတာအဲ့ဒီလိုပတ်နေရင်တို့ဒုက္ခရောက်ပြီပေါ့အဲ့ဒီရောက်နေတဲ့ဒုက္ခကနေပြီးတော့တို့လွတ်မြောက်ဖို့အတွက်ဆိုဟောဒီကံနေကိုခွာပြရဒီကံပတ်နေတာကြီးကိုတို့ဖြီးပြရအဲ့ဒါလို့ကိုယ်ကံကပတ်နေတာခံရတာကဒုက္ခပါကိုယ်ကံကပတ်နေတာကိုကိုလွတ်မြောက်အောင်လုပ်နေတာကတန်ត្រာကလွတ်မြောက်တာဖြစ်တဲ့အတွက်လွတ်လပ်တာပါလို့ဒါလို့ပြောရမယ်ဗျာအဲ့တော့မြတ်စွာဘုရားပြတဲ့လွတ်လပ်မှုကိုခင်ဗျားတို့ကတကယ်ပဲစမ်းမ်းရှာဝေလို့ရရှိကြပါစေလို့ကျုပ်ဒီစကားကိုပြောတယ်ဗျာနော်ဩဒီတကားကြီးရောဥအောင်သိရောနော်ဒီလိုလွတ်လပ်ခြင်းနဲ့ဖျားလို့မင်းကပြောတယ်အာဘယ်လွတ်လပ်လို့ဖြစ်မလဲဗျာလို့မလွတ်လပ်တာလည်းမသိလွတ်လပ်တာလည်းမသိတဲ့ဘယ်လိုလို့လွတ်လပ်ချင်ပါတော့လို့လွတ်လပ်တယ်လွတ်လပ်တယ်ဆိုတာလို့လွတ်လပ်တာကိုပထမသိရလိမ့်မယ်ဗျာလို့လွတ်လပ်တာသိဖို့အတွက်ကလည်းပဲကိုယ်မလွတ်လပ်တာလည်းသိရလိမ့်မယ်ဗျာလို့ကိုယ့်ရဲ့အစိုးရအုပ်ချုပ်နေလို့မလွတ်လပ်တာလည်းမဟုတ်ဘူးကိုယ့်ရဲ့ရွာကစီးကြထားလို့မလွတ်လပ်တာလည်းမဟုတ်ဘူးကိုယ်သားမယားနဲ့ကိုကနေပြီးတော့အချုပ်နောင်မိနေလို့မလွတ်လပ်တာလည်းမဟုတ်ဘူးကိုယ်ကံတွေကကိုယ်အပြောဆိုဝတိကကိုအပြုမှုကာယကကိုရဲ့မျက်နှာနေမြင်တာကိုလည်းအံပန်စိတ်နေစိတ်ထားမနှောကဒီကံသုံးပါးကိုကလွန်ကျူးမိရင်လွန်ကျူးမိရင်ဒီတိုင်းမနေဘူးလွန်ကျူးသူဖြစ်လွန်ကျူးသူဖြစ်ရင်ဒီတိုင်းမနေဘူးလွန်ကျူးကျင်တယ်လွန်ကျူးကျင်ရင်လည်းဒီတိုင်းမနေဘူးထပ်လွန်ကျူးတယ်အဲ့ဒါလို့ねဒီလွန်ကျူးမှုကကိုပတ်နေတာခံရတဲ့အခါကျကိုမလွတ်လပ်တော့ဘူးကြာလီစုတ်ချာလီကြာလီစုတ်ချာလီဖြစ်ဖြစ်သွားပြီတကလားဘာမှအတုံးမကြတဲ့လက္ခဏာကြီးပေါ်လာတဲ့အဖြစ်ရောက်အဲ့တော့မလွတ်လပ်ကိုကျွတ်တို့ဖုရားကပြောတာကံနေပဲဟာကံနေရဲ့ပတ္တာခံနေရတာမလွတ်လပ်တာဒါဒုက္ခပဲလို့လွတ်လပ်တာဆိုတာဟောဒီကံနေရဲ့ပတ်နေတဲ့တန်တရာအဲ့ဒါမဖြစ်တော့တာဒါလွတ်လပ်တာပဲလို့မလွတ်လပ်တဲ့လွတ်လပ်ကိုကျွတ်တို့တွေကနေပြီးတော့အခုအ내အိပ်ပဲပေါ်ပေးတယ်လို့ဒါဥအောင်သိကုန်လည်းပြောရမှာပါဗျာနော်အဲ့လိုမျိုးလို့လွတ်လပ်လို့တဲ့သူဟာလွတ်လပ်တာကိုသိရမယ်လွတ်လပ်တာကိုသိဖို့အတွက်မလွတ်လပ်တာလည်းသိရမယ်အခုပြောခဲ့တဲ့စကားစဉ်ကဖြင့်
ลุละดายอมลุละดายอโกตะการุติจาได้อณีทาชี้หลอกบีโลดิโลอ้อมไม่บาระเนาะจุตุเบียทุกขอริยติสสาโกเปียวเรดากันนีเยผีอ่ะโกเปียวดากันนีเนตันตระปัดนี่ดาโกเปียวดาทุกขตมุริยอริยติสสาสระรออ๋อทุกขผิดจ้องผิดเดดีตันตระโกไม่ติผิดบีตะกาละพุทธบัตรเยอยู่เงินขันยะลงโมโลโกอะนี่บีหนองบัวหนองบัวดิเวตวาติณีเดหาโกทุกขตมุริยอริยติสสาဘယ်လိုပြောရမလဲကတော့အဲဒုက္ခသမုဒိယအရိယတစ္ဆာကိုဒုက္ခအရိယတစ္ဆာတိလိုက်တာနဲ့သူ့ညင်းငွေသွားတဲ့အခါကျတော့ဒုက္ခမဖြစ်တော့ပဲလို့ဆိုတော့ဒုက္ခနိရောဓအရိယတစ္ဆာအော်အဲ့ဒီလိုမျိုးလို့အရိယတစ္ဆာကြီးကိုခင်ဗျားတို့ပေါက်နိုင်ကြပါစေဟုတ်ပါတော့အဲ့ဒီဒီကိုပေါက်ပြီးတကလားတကယ်ပဲခင်ဗျားတို့ကလွတ်မြောက်တဲ့အဖြစ်ကိုရောက်နိုင်ကြပါစေလို့ကျုပ်တို့ကဆန္ဒပြုရင်းနဲ့ပဲကျုပ်တို့ပြောဆိုစကားကိုနေနေလေရှိလာပြီဖြစ်တဲ့အတွက်ဒီလောက်ပဲကျွတ်တော့ညီကုန်းချုပ်မယ်နော်ဒါလေးပဲဝါသာတဲ့အထိမ့်မှဖြစ်နေ3ချိန်လောက်ဓာတုခေါ်ပေးကြပါ